ပြောတဲ့သူတယောက်ပျော်ရွှင်ခြင်းကိုကဘာပတ်ပြီးလိုက်ရှာတဲ့အခါစီမီဆောက်ထုတ်ဝေရနေထုတ်ဝေလိုက်တဲ့ Every Winers The Geography of Bliss ဒုက္ခမြေပုံချမ်းမြေဝင်ဘာသာပြန်သည်မော်လ်ဒိုဗာပျော်ရွှင်ခြင်းဟာအခြားတနေရာမှာပျော်ရွှင်နေတဲ့သူတွေကိုပဲဇက်တိုက်တွေ့နေရတာကျွန်တော်နေနေတော့စိတ်ညစ်စပြူလာပြီဂျာမန်လူမျိုးအတွေးခေါ်ပညာရှင်ရှိုပန်ဟာဝါပြောခဲ့တယ်မပျော်တတ်တဲ့သူတယောက်ဟာပျော်နေတဲ့သူတွေကိုကြည့်လိုက်တိုင်းစိတ်ထဲမှာမချီတင်ခဲခံစားရတယ်တဲ့အမှန်ပဲကျွန်တော်လူဘူကောင်မျိုးအတွက်တော့စိတ်ညစ်စရာနေရာတွေကိုသွားကြည့်မှအဆင်ပြေမယ်ထင်တယ်အဲ့လိုနေရာမျိုးရောက်မှဩငါဖြစ်ကသူတို့လောက်တော့မစိုးသေးပါဘူးလို့ဖြည့်တွင်းနိုင်မယ်မဟုတ်လားပျော်ရွှင်ခြင်းရဲ့အနှစ်သာရတော့ချက်တချို့လဲစိတ်ဆင်းရဲစရာနေရာတွေမှာရှာတွေ့နိုင်သေးတယ်တစုံတစ်ခုကိုနားလဲခြင်းရင်အဲ့ဒီအရာရဲ့ဆန့်ကျင်ဘက်အရာကိုလေ့လာကြည့်လို့ရတယ်တဲ့အေးရှိလို့အပူရှိလာသလိုပေါ့ပျော်ရွှင်စရာနေမြေတွေရှိဖို့အတွက်စိတ်မချမ်းမြေစရာဒေသတွေလည်းလိုအပ်ပါတယ်ဟုတ်တယ်ကမ္ဘာရဲ့အမောင်ဘက်ခြမ်းကိုကျွန်တော်ခီးထွက်မှဖြစ်မယ်ဒီလိုအဖက်ဆင်မရအောင်ဂျုံဂျုံကြနေတဲ့နိုင်ငံတနိုင်ငံကိုသွားလေ့လာရမယ်ဆိုရင်ဘယ်နိုင်ငံကိုသွားရမလဲပထမဆုံးစဉ်းစားမိတာကအီရတ်နိုင်ငံပျော်ဖို့မကောင်းတဲ့နိုင်ငံစိတ်ညစ်စရာတွေကိုလည်းတီဗီမှာနေ့တိုင်းတွေ့နေရတယ်ဒါပေမဲ့အီရတ်ရဲ့စိတ်ညစ်စရာတွေဟာပျော်ရွှင်မှုသဘောတဘာဝတွေထက်စစ်ပွဲရဲ့ရိုက်ခတ်မှုတွေပေါ်မှာပိုပြီးမူတည်နေတယ်ကျွန်တော်မှတ်စုစာအုပ်ထဲမှာရေးမှတ်ထားတဲ့ WDH World Database of Happiness ရဲ့အချက်လက်တွေကိုပြန်ကြည့်တယ်စိတ်ဆင်းရဲနေကြတဲ့နိုင်ငံတွေထဲမှာအာဖရိကနိုင်ငံတချို့ကိုတွေ့ရတယ်။ဇင်ဘာဘွေကိုသွားဖို့လေလက်မှတ်ဝေရတော့မလား။ဒါပေမဲ့အာဖရိကနိုင်ငံတွေရဲ့စိတ်ညစ်ရခြင်းအကြောင်းတွေကတိတ်တူးတူးတူတူလေ့လာနေစရာမှမလိုတာ။အားလုံးသိပြီးသားဖြစ်နေတယ်လေ။မော်လ်ဒိုဗာနိုင်ငံဆိုရင်ဆိုဗီယက်ပြည်ထောင်စုကခွဲထွက်လာခဲ့တဲ့နိုင်ငံ WDH အရဆိုရင်မော်လ်ဒိုဗာဟာကမ္ဘာမှာပျော်ရွှင်မှုပမာဏအနှိမ့်ပါဆုံးနိုင်ငံဖြစ်တယ်။နာမည်ကဝန်နေစရာအတန်ထွက်နေတယ်။မော်လ်ဒိုဗာလို့အတန်ဆွဲပြီးခေါ်ကြည့်ပါမေးစေးကိုအောက်ချပခုံးကိုကျုံပြီးပြောရတယ်ဂျမေကာနိုင်ငံနာမည်ကိုအတန်ထွက်တဲ့အခါမျက်နှာကိုမပြုံးမပြောလို့မရအောင်စိတ်ပြက်လက်ပြက်ဖြစ်နေတဲ့အခါမော်လ်ဒိုဗာဆိုတဲ့စကားလုံးကိုအစားထိုးပြီးတော့သုံးလို့ရနိုင်နေမင်္ဂလာပါနေကောင်းလားဗျမကောင်းဗျာနည်းနည်းမော်လ်ဒိုဗိုဗာဖြစ်နေတယ်ဟုတ်လားဂီယူဆာယိုဟုတ်တယ်မော်လ်ဒိုဗာဟာကျွန်တော်လူနေတဲ့ဆေးပဲကမ္ဘာမပျော်ရွှင်ဆုံးနိုင်ငံကိုခီးထွက်မယ်ဆိုရင်ဘယ်လိုပစ္စည်းတွေတည်သွားရမလဲခံစားချက်ပြင်းပြင်းရုရှားဆောက်တွေယူသွားရမလားဒိုတူစကီဆောက်တွေလीကျွန်တော်လဲစိတ်ညစ်တက်တဲ့သူပါလို့ပြောလို့ရအောင်ပထမအောင်ဆုံးဗီဇာဓာတ်ပုံနှစ်ပုံလိုတယ်အရင်ဆုံးကျွန်တော်ပတ်စပို့ဓာတ်ပုံရရတယ်အမြန်ဓာတ်ပုံဆိုင်ထဲကခုံဖူးလေးမှာကျွန်တော်ထိုင်နေတယ်ဓာတ်ပုံဆရာပြောတယ်ပြုံးပါတဲ့ကျွန်တော်ပြုံးလို့ဖြစ်ပါမလားမော်လ်ဒိုဗာလိုနိုင်ငံမျိုးကိုသွားတဲ့အခါအားရပါးရပြုံးနေတဲ့ပတ်စပို့ဓာတ်ပုံနဲ့ဖြစ်ပါမလားလူဝင်မှုကြီးကြပ်ရေးဝန်ထမ်းကကျွန်တော်ရဲ့ passport ဓာတ်ပုံကိုတစ်ချက်ကြည့်ပြီးတာနဲ့ဟာဒီမှာပြဿနာကောင်တကောင်တော့ရောက်လာပြန်ပြီဟေးလို့လုံးဖို့ကင်ဘက်တွေကိုပြောမလားကျွန်တော်အလေးလက်လမ်းစဉ်ကိုပဲလိုက်လိုက်ပါတယ်မပြုံးတပြုံးမျက်နှာနဲ့ပဲဓာတ်ပုံရိုက်ခံလိုက်တယ်မျက်နှာပြီးကလောင်တလူလူဖြစ်နေမလားတော့မသိနောက်တစ်ဆင့်ကမ္ဘာမြေပုံပေါ်မှာမော်လ်ဒိုဗာနိုင်ငံကိုရှာကြည့်ဖို့ထင်ထားသလောက်မလွယ်ပါမြေပုံကိုအချင်းချင်းပြန်ကြည့်ရတယ်ဟောတွေ့ပါပြီရူမေးနီးယားနဲ့ယူကရိန်းနှစ်နိုင်ငံကြားမှာညက်နေတာဟုတ်အဲ့နိုင်ငံတစ်ခုစလုံးကလည်းပျော်ရွှင်မှုသိမရှိတဲ့နိုင်ငံတွေစိတ်ညစ်စရာအဖို့ပေါင်းနေလာတတ်တယ်ဆိုတာဒါမျိုးပေါ့မော်လ်ဒိုဗာကိုသွားဖို့စီစဉ်ရတယ်လွယ်တော့မလွယ်လှပါကြည့်ရတာဒီနိုင်ငံသားတွေဟာလူသူကင်းဝေးတဲ့နေရာမှာအေးအေးဆေးဆေးစိတ်ညစ်နေရတာကိုခြေနဲ့နေပုံပဲအေးဆေးနေပြစေကိုယ့်ဘာသာကိုစိတ်ညစ်စရာရှိတာစိတ်ညစ်ပြစေမလာကြပါနဲ့လို့ပြောနေသလိုဘေးလီလိုင်းကိုစီးရင်ကောင်းမလဲမော်လ်ဒိုဗာလီကျောင်းလိုင်းတော့ရှိတယ်ဒါပေမဲ့ကျွန်တော်စိတ်မချပါလီမှုကလည်းမော်ဒိုဗာလူမျိုးမဟုတ်လားစိတ်ညစ်နေတဲ့လီမှုလက်ထဲကျွန်တော်အသက်ကိုဝါကွက်မအပ်နိုင်သေးဩစတြေးလျလေကြောင်းလိုင်းလေးရှိတယ်โอเคလီဩစတြေးလျသားတွေဟာအရေပြုံးတော့သိမရှိလောက်ဒါပေမဲ့ပျော်ရွှင်မှုအမှတ်6မှတ်ခွဲတောင်ရထားတယ်ဆိုတော့ဘေးမတည်ရမခါဖို့စိတ်ချရမှာပါကျွန်တော်လီရင်လက်မှတ်ဝယ်လိုက်တယ်မော်ဒိုဗာမြို့တော်ဖြစ်တဲ့ခီရှနောင်မြို့ကိုလီရင်စိုက်တယ်ရောက်တာနဲ့လူဝင်မှုကြီးကြပ်ရေးမှတ်ပုံတင်ဖို့ကျွန်တော်တန်းစီရတယ်လီရင်ခွင်းကတော်တော်သေးပါတယ်။ဘတ်စကာကိအကြီးတစ်ခုစားလောက်ပဲရှိမယ်။စိတ်ညစ်စရာဘာများတွေ့မလဲ။တောကအငွေ့အသက်တွေချက်ချင်းလွှမ်းခြုံလာမလား။ဘိုလီးဗီးယားရဲ့လာပက်စ်လီရင်ခွင်းကိုရောက်တုန်းကဆိုရင်လီရင်ခွင်းတည်နေရာကအမြင့်ပေအရမ်းမြင့်တော့ခေါင်းထဲမှာထွေကနေဖြစ်သွားပူတယ်။
မော်ဒူဗိုင်ရဲ့တောကအငွေ့အသက်တွေရောလီထဲမှာပြန့်နေပြီလားချက်ချင်းကြီးတော့ဘာမှမသိတာသေးပါဆိုက်ရောက်ဗီဇာလို့ရေးထားတဲ့ကောင်တာနောက်မှာအမျိုးသမီးဝန်ထမ်းတယောက်ထိုင်နေတယ်မျက်နာကက်ချင်ချင်ကျွန်တော်ရဲ့မပြုံးတပြုံးဗီဇာတစ်ပုံနဲ့အသက်ချွတ်ဒေါ်လာ20တန်း၃ရွက်သူ့ကိုပေးလိုက်တယ်စိတ်ဝင်စားစရာတစ်ခုပြောအောင်မေးနိုင်ငံစင်းရဲ့လီလီဒေါ်လာအသက်အဟောင်းပေါ်မှာချေးများလီလီပဲဆ
ောင်မှာတော့သုံးလို့မရပါ။အဲ့မျိုးမှာကျွန်တော်လင်းလက်မဝယ်တော့ငါဆိုရင်အယောင်းဝင်တန်းကကျွန်တော်ပေးလိုက်တဲ့ဒေါ်လာ100ဒံတွေကိုတန်ဖိုးကြီးပကြီးကားတစ်ချက်ကိုစစ်တယ်လို့တည်တည်ချာချာစစ်တယ်။အတုများဖြစ်နေမလားပေါ့လေ။စစ်ပြီးဆေးပြီးတော့တဝက်လောက်ကိုမယူဘူးတဲ့ပြန်ပေးတယ်။တရွက်ကနည်းနည်းလေးပြေးနေလို့နောက်တရွက်ကျတော့ဟောင်းနေလို့နောက်တရွက်ကျတော့ဘာဖြစ်လို့လဲမသိ။လက်သေးကင်ကြီးရတာစိတ်တိုင်းမချလို့ဖြစ်မဲ့ထင်တယ်။လူဝင်မှုကြီးကြပ်ရေးဝန်ထမ်းအမျိုးသမီးကကျွန်တော်ဓာတ်ပုံကိုတိချာကြည့်တယ်ကျွန်တော်ကိုကြည့်တယ်ဓာတ်ပုံကိုပြန်ကြည့်တယ်ကျွန်တော်ဓာတ်ပုံထဲမှာပြုံးတာနည်းနည်းများသွားသလားမသိဒုက္ခပါပဲတော်သေးတယ်အမျိုးသမီးကဘာမှဆက်မပြောဘူးကျွန်တော်ပတ်စပို့စာအုပ်ထဲမှာတစ်စိတ်တုံးထုတယ်ကျွန်တော်ကိုစာရွက်တစ်ရွက်မှာလက်မှတ်ထိုးခိုင်းတယ်စိတ်ထဲကမပါတဲ့အတန်နဲ့ပြောတယ်ပြောစရာခီးစဉ်ဖြစ်ပါစီရှင်မော်ဒူဗာဆိုတဲ့ကမ္ဘာမပျော်ရွှင်ဆုံးနိုင်ငံကိုကျွန်တော်တကယ်ရောက်လာပါပြီကမ္ဘာအမြင့်ဆုံးအီရက်တောင်ထိပ်ကိုတက်နိုင်ခဲ့တဲ့ Sir Edmund Hillary လို့ကမ္ဘာအနှံ့ဆုံးသမုဒ္ဒရာကျမ်းပြင်ထိရေငုပ်နိုင်ခဲ့တဲ့ Gusto လို့ကျွန်တော်လက်စိတ်ထဲမှာတလက်လက်ခံစားရတယ်။ကျွန်တော်လူအုပ်ထဲကိုလှမ်းကြည့်လိုက်တယ်။နာဒါရှာဆိုတဲ့အမျိုးသမီးကိုရှာနေတာမတွေ့သေးဘူး။နာဒါရှာကကျွန်တော်ကိုလာချိုပြီးသူ့ဖွားစီကိုခေါ်သွားဖို့သဘောတူထားတာ။ကျွန်တော်နေမယ့်နေရာပေါ့။ဟိုတယ်မှာတော့မနေချင်ဘူး။ဟိုတယ်ရီပေါ်လာတာကောင်းပါတယ်အဆင်ပြေတယ်ဒါပေမဲ့နိုင်ငံတကာနိုင်ငံရဲ့အရသာအစ်စ်မှန်ကိုခန်းစားကြည့်ချင်နေဆိုရင်ဟိုတယ်ရီမှာတဲလို့အဆင်မပြေနိုင်ပါကာတာမှာတော့ကျွန်တော်တဲခဲ့တဲ့ဟိုတယ်လိုပါပဲတကယ့်နိုင်ငံနဲ့တက်နိုင်သလောက်အဆက်ပြေအောင်တမင်ဖန်တီးထားတာ哦ဟင်းမော်ဒူဗာရဲ့ဒုက္ခတော်တွေကိုတကယ်ဝင်ကြည့်ဖို့ဆိုရင်မော်ဒူဗာလူမျိုးစစ်စစ်တွေရဲ့အိမ်မှာတောင်းနေကြည့်ဖို့လိုမယ်လို့ကျွန်တော်ဆုံးဖြတ်ထားတယ်အင်တာနက်မှာရှာကြည့်တော့မာရီရှာဆိုတဲ့အမျိုးသမီးကျောက်ကmarisha.net ဆိုတဲ့ဝန်ဆောင်မှု website လုတ်ပြီးထားတာတွေ့ရတယ်။နာဒါရှာလိုမျိုးပြင်ပဝင်ဝင်ရှာခြင်းနဲ့ Moldova လူမျိုးစစ်စစ်တွေနဲ့ချိတ်ပေးတယ်။ပတ်စံမလို့တဲ့ Moldova လူမျိုးဆိုတာလေအရှားသား။သူတို့အိမ်ငန်းမှာအခန်းကပေးပြီးနေလို့ရတယ်။ဒေါ်လာအသစ်ဆက်ဆက်ပေးဖို့တော့လိုတာပေါ့လေ။ marisha.net ကိုထောင်ထားတဲ့ marisha နဲ့ကျွန်တော် email အဆက်အသွယ်လုပ်တယ်။တရက်နှစ်ရက်ကြာတော့သူစီက email ပြန်လာတယ်။ကျွန်တော်တဲဖို့အခန်းတွေ့ပြီးတဲ့မျိုးလေကောင်မှရှိတဲ့မော်ဒူဗာလူမျိုးစစ်စစ်တွေနေနေတဲ့အခန်းနဲ့အဆင်ပြေတာပေါ့ဒါပေမဲ့အခုထိတော့လင်ခွင်းမှာနာရာရှာကိုရှာမတွေ့သေးအမှန်ဆိုကျွန်တော်နာမည်ပါတဲ့ဆိုင်းဘုတ်ကိုကင်ပြီးစောင့်နေရမှာလေလူအထဲကိုတည်တည်ချာချာရှာကြည့်တယ်ဘာမှမတွေ့အတော်လေးကြာမှမင်းကလေးတယောက်ကျွန်တော်စီကိုပြေးလာတယ်လက်ထဲမှာလည်းကက်တူပြားတစ်ပြားကိုကင်ထားတယ်နာမည်ရေးထားတဲ့ကပ်ပြားကကြည်တွန့်နေပြီမစ္စတာအဲရစ်လားရှင်နာရာရှာလားဟုတ်နောက်ကျသွားတာ sorry ရပါတယ်နာရာရှာစောင့်ခိုင်းထားတဲ့အငါးကားစီကိုကျွန်တော်တို့လမ်းလျှောက်သွားကြတယ်။အခုမှကျွန်တော်နာရာရှာကိုတိတိကျကျကြည့်မိတယ်။စကက်တူတူတောက်ဖနဲ့ချွန်ချွန်မျက်နှာမှာမိတ်ကပ်အပြည့်နဲ့ကျွန်တော်စပီးစဝါဖြစ်သွားတယ်။မာရီရှာအငားမယ်ဆိုတဲ့အခန်းကတာမန်အခန်းဟုတ်ရဲ့လား။အငါးကားမာစီဒီကဟောင်းမှာကားတွေကခုံတွေကတော်တော်ဟောင်းနေပြီ။ဘာနဲ့မှမသိတဲ့အနံ့တိတ်တိတ်ရတယ်။နာရာရှာကရှေ့ကောင်မှာထိုင်နေ။သူထိုင်နေတဲ့ပုံကကားကီယာအတန်းနဲ့သူ့ဒူးကောင်းနဲ့ထီတော်မင်းကီယာနဲ့တူတူကောင်းနဲ့မှားထုတ်မိပြဿနာကားရေဒီယိုမှာရုရှားပေါ့ပ်တခြင်းတစ်ပုဒ်လာနေတယ်ရုရှားပေါ့ပ်တခြင်းဆိုတာကျွန်တော်ဘယ်လိုပြောရမလဲတော်တော်ဆိုးတယ်ဆိုဖီယာပြည်တော်စုပြိုကွဲသွားတာရုရှားပေါ့ပ်တခြင်းတွေအကြောင်းဖြစ်နိုင်နေအဲ့ဒီလောက်ကိုဆိုးတာကားဆရာကိုအတန်နည်းနည်းတိုးပေးဖို့ကျွန်တော်ပြောလိုက်တယ်ကားဆရာဆူဆူအောင်းအောင်းနဲ့အတန်ကိုတိုးပေးတယ်မြူရဲဘက်ကိုရောက်တော့ကားလမ်းမတွေပေါ်မှာဖြတ်သွားဖြတ်လာလူတွေတော်တော်များလာတယ်မိန်းကလေးလည်းအများကြီးနာရာရှာလိုစကက်တူတူတွေကြီးပါလားမိတ်ကကလည်းပုံစံတူအချက်လိုက်တွေမော်ဒူဗာကမိန်းကလေးတွေအကုန်လုံးဒီလိုပုံစံတွေလားကျွန်တော်တဖြည်းဖြည်းသဘောပေါက်လာတယ်အကုန်လုံးဒီလိုပဲဝေ့ကြတာပဲနိုင်ငံတော်ဝတ်စုံပေါ့မြို့တော်ပတ်ဝန်းကျင်ကိုကြည့်ရတာတော့အေးအေးချမ်းချမ်းပဲလမ်းမမှာတစ်ပင်တွေအစီအစီစိုက်ထားတယ်ကားတွေလူတွေကတော့တော်တော်ဟောင်းနေပြီစိတ်ညစ်နေတဲ့အရေးရောင်တော့သိမတွေ့ရသေးပါရုပ်ပုံတွေကြားမှာရှင်တန်နေရတဲ့ဒီနေ့ခေတ်ကြီးမှာစိတ်ညစ်စရာတွေကိုအကောင့်တင်နေမြင်ရမှကျွန်တော်တို့အုံနောက်ကယုံကျင်တော့တာပြူလဲနေတဲ့အဆောက်အုံတွေတနက်တရန်ရင်းတဲ့လူငယ်တွေက
ผมว่ายังวุ่นวายจุยามาสิ่งเสียสียาลุเทนาจาระดีลุยารีมีอาบุสุยอีเจนตายานีเรนียาลุลุลุตั้มมาไลจาระทับิเมตโตกาสุระจีเนียนีเรจีเปียโนเบนัลลุนัมมามติดาดีอาลุยมาพิโอจาวสุระฮูตลาบยาจันนอนาดาชาวมีไลเดฮูเดเชนาดาชาเปียนพีเรตุอิงลิสกาติดต่อมาเก้ามาน้าเลยยงเราเบปัพเชลุเลยต้องเสียภาษาเดียบามาชิวเลยตัวเปียนพีเร พี่อารอถ้าบาเบปอจนเราเสร็จมิจฉาไม่รู้เอ็มพีเอ็มเวน่ะเชื่อเราอย่างไรกาจารุต้องมาโกงฉันตานี่เรนนายงูจนเราอยากเข็นรับบ้ามาจ่ายดีบุเบกาจารุเนี่ยมอลดูบ้านายงูป้อมมีตะคุกคุกเล่าตีเนี่ยมอลดูบ้ามาเปล่าจะจานี่มาเลเซียนาดาชาอเมริกานับเปล่าตอนนี้พี่เมย์จนเราเปลี่ยนพี่ไล่เดนาดาชาเอ็งจีเร่ปงเจเน่เขาหนีเดดีมานับเปล่าเจ้าหนีนายเนี่ยคิดเดือดสุราแค่ชาชามาหูลาจนเราเตรียมเอเซอร์ของเราอยากไปสีตานี่เรื่องทันใดใดเรื่องก
တယ်ကျွန်တော်တို့အမေရိကန်မှာဘာဂါကင်းလို့အမြန်စားစားတောက်ဆိုင်တွေပေါ်လာတော့ EACC စားလို့ရတဲ့ဆိုင်တွေတော်တော်များများပျောက်သွားတယ်ဆိုဗီယက်မှာလည်းဒီလိုပဲအမြန်စားလို့ရတဲ့အဆောက်အုံဒီဇိုင်းတွေခေတ်စားလာတော့ရှေးဆန်တဲ့ခန်းနားတဲ့ပုံစံတွေတိတ်မကြွရတော့ပါတိုက်ရှိမှာပန်းချံခက်သေးသေးတစ်ခုလှုပ်ထားတယ်ပန်းချံထဲမှာကလေးကစားစရာပစ္စည်းအဟောင်းတချို့ပြန့်ကျဲနေတယ်။ဘီယာပလင်းခွန်တွေကလည်းအပုံလိုက်။တိုက်လေကားမှလည်းအမိုက်တွေ။လေကားနိုင်ငံမှာမော်လ်ဒိုဗာလူငယ်လက်ရာစီးမှုပကြီးတွေအတုံးမကြတဲ့ရဲတွေလူဖြူပါဝါစသဖြင့်နာဒါရှာကသူ့ရဲ့အဖွားလူပါနဲ့ကျွန်တော်ကိုမိတ်ဆက်ပေးတယ်။လူပါနဲ့ကျွန်တော်နှစ်ပတ်လောက်တူတူနေရမှာ။လူပါကအသက်တော်တော်ကြီးနေပြီ။လူကောင်ခက်ထွားထွားစပင်းနီနီမျက်နှာထားတင်းတင်းကျွန်တော်နေနေတော့လန့်သွားတယ်။သူဝတ်ထားတဲ့အယောင်ပေါင်းစုံအပွင့်ပေါင်းစုံနဲ့အိမ်နေရင်အနှွေးတွေကိုကြီးလိုက်မှနင်းနေအကြောက်ရော့သွားတယ်။လူပါကရုရှားလူမျိုးစစ်စစ်မော်ဒူဘာကိုပြောင်းလာတဲ့တန်ပေါင်းများစွာသောရုရှားတွေကတယောက်။ဆိုဗီယက်ပြည်ထောင်စုကနေဖြန့်ထွက်လာခဲ့တဲ့ရုရှားလူမျိုးတွေဟာဆက်ဆက်ချင်းမှာတော့မျောလင်းချက်တွေအပြည့်နဲ့ပေါ့။ဘာလင်တတိုင်းကြီးပြိုမသွားခင်အထိသူတို့မျောလင်းချက်တွေကအယောင်တောက်နေတော့ဒါပေမဲ့ဘာလင်တတိုင်းပြိုသွားတဲ့အခါလူပါရဲ့ဘဝလည်းတစားစီဖြစ်သွားတယ်။အခုတော့သူမှအစားတလို့အတွက်ကြောင်တောင်တောင်အမေရိကန်ကောင်တယောက်ကိုအခန်းကားနေရပြီ။တန်တရာဟာမလွယ်ပါလား။လူပိုင်းရဲ့အင်္ဂလိပ်စကားဟာဟောဟာရာမကြွေလောက်လေးငါးလုံးလောက်ပဲတက်တာလေ။ဟင့်အင်းဆိုတဲ့စကားနဲ့50-50ဆိုတဲ့စကားနှလုံးကိုတော့ခဏခဏဆိုလို့ပြောတတ်တယ်။ဈေးထဲမှာငါးဝေတာကအစမော်လ်ဒိုဗာသမ္မတအကြောင်းပြောတာဆို50-50 ဆိုဗီယက်ခေါင်းဆောင်ဟောင်းဂေါ်ဘာချော့ဖ်အကြောင်းပြောရင်တော့50-50မဟုတ်တော့ဘူး။မကောင်းတာတွေကြီးပဲ။ကော်ဗာချော့ဖ်ဟာဆိုဗီယက်ပြည်ထောင်စုပြိုကွဲသွားအောင်လုပ်ခဲ့တဲ့သူလို့တော်တော်များများသတ်မှတ်ကြတာကိုကျွန်တော်ရဲ့ရုရှားဘာသာစကားအဆင့်ကလူပါအင်္ဂလိပ်စကားတက်တာထက်တော့ပိုပါတယ်။နည်းနည်းလေးပဲပိုတာ။ဟင်းနေမကောက်ဟုတ်ကဲ့လို့လည်းပြောတတ်ပါတယ်။နားမလည်ဘူးဗျ။ဗော်ဒကာနည်းနည်းထပ်ပေးပါ။ဆိုရာရီလည်းပြောတတ်သေးတယ်။နာဒါရှာကပြန်တော့မယ်လို့ပြောတော့ကျွန်တော်လန့်သွားတယ်။နောက်နှစ်ပတ်လုံးလုံးသူ့ဖွားနဲ့ကျွန်တော်နဲ့ပဲကြံခဲ့ပါလိမ့်။ဖျားခဲ့ပါလူပါရဲ့အခန်းကတော်တော်ဟောင်းနေပြီအခန်းလေမှာတီဗီတစ်လုံးရှိတယ်လူပါတယောက်တည်းတီဗီရှိမှနိုင်ပေါင်းများစွာထိုင်နေရုရှားရုပ်သံဇလံတွေကြီးချိမယ်တခါတလေရှူးဆိုတဲ့အတန်ထွက်ထွက်လာတယ်ကားတာယာလီလျှော့တဲ့အတန်မျိုးတီဗီမှာလာတဲ့အရာတစ်ခုခုကိုမကြိုက်ဘူးဆိုတာနဲ့လူပါစီကအဲ့အတန်ထွက်လာတာသူမကြိုက်တာလည်းတစ်ချိန်လုံးနှီးပါပါပဲလူပါတွေမကောက်အခန်းကလည်းအတန်ပေါင်းစုံထွက်နေတယ်တကြီးကြီးအတန်တွေမကြာခဏကြားရတယ်ဆောက်လုပ်ရေးလုပ်ငန်းခွင်တွေကလာတဲ့အတန်မျိုးတွေလည်းကြားရတယ်။ဘေးဘဝင်းကျင်မှာတော့ဘာဆောက်လုပ်ရေးလုပ်ငန်းမှမတွေ့ရပါ။ရေပိုက်ရေတွေကလာတဲ့အတန်ဖြစ်မှာပါ။ကျွန်တော်တွေးပြီးစိတ်ဖြစ်ပါတယ်။အိမ်ဖုန်းကိုခဏသုံးလို့ရမလားလို့လူပါကိုကျွန်တော်မေးလိုက်တယ်။အခန်းနောက်မှာရှိတဲ့အမေရောင်ပစ္စည်းတစ်ခုကိုလက်ညှိုးထိုးပြတယ်။လက်လက်ဖုန်းပါလား။လက်လက်ဖုန်းနောက်ဆုံးသုံးခဲ့ဘူးတဲ့အချိန်ကိုတော့ကျွန်တော်မမှတ်မိတော့ဘူး။လက်နဲ့လှည့်လိုက်တိုင်းဝီးကနေဖြစ်သွားတဲ့အရာသာ။လက်လက်အဝိုင်းပြားရဲ့စီးစီးပိုင်ပိုင်အထီးအတွေ့တွေကတော့စိတ်ကြည်နှက်စရာပဲ။သူစနေနောက်ဆုံးနံပါတ်ကိုလှည့်ပြီးတဲ့အခါနိုင်ဝဲလောက်များကြာသွားသလားမသိကျွန်တော်တော်တော်လေးကြည်နေသွားတယ်အခက်အခဲတစ်ခုကြော်ဖြတ်ပြီးသွားတဲ့ခံစားမှုမျိုးကျွန်တော်ဖုံးစက်နေတဲ့သူကဗီတာလီဆိုတဲ့ဘလော့ဂါတစ်ယောက်ပါမော်ဒူဗာမှာရှိတဲ့ဘလော့ဂါအနေငယ်တွေကတစ်ယောက်ပေါ့မော်ဒူဗာရဲ့တောကဖီစီမှုတွေအကြောင်းကိုအကောင်းဆုံးရှင်းပြပေးနိုင်မယ့်သူလို့ကျွန်တော်ထင်တယ်သူနဲ့နောက်နေ့တွေ့ဖို့ကျွန်တော်ချိန်လိုက်တယ်စားတော့ဆိုင်ကောက်ကောက်များတည်သလားတဲ့သူကကျွန်တော်ကိုပြန်မေးနေတယ်အစမ်းမေးမော်ဒူဗာမှာတသက်လုံးနေခဲ့တဲ့သူကအခုမှရောက်ဖို့တည်းကျွန်တော်ကိုပြန်မင်းနေတာလေ။နောက်မှကျွန်တော်သိတယ်မော်လ်ဒိုဗာထုံးစံရဧည့်သည်ကအင်ရှင်ကိုပြန်ပြီးဧည့်ခံရတဲ့။အင်ရှင်တက်တောင့်တက်တာဖြစ်မဲ့နေရာကိုရွေးဖို့အတွက်ဧည့်သည်မှတာဝန်ရှိတယ်တဲ့။ပြောင်းပြန်ကြီး
မော်ဒူဘိုင်းအကြောင်းွက်တီတဲ့တစ်ခုပေါ့အပြင်ကိုခဏလမ်းထွက်ရှောက်မဲ့အကြောင်းလူပါကိုကျွန်တော်ချီဟန်လက်ဟန်နဲ့ပြောလိုက်တော့သူကကျွန်တော်တို့တချောင်းပေးတယ်အင်းဒီကားမှာရှိတဲ့ချက်ပေါင်းများစွာကိုဘလို့ဖွင့်ရမလဲဆိုတာလေသင်ပေးလိုက်တယ်အပြင်ဘက်လမ်းတွေကတော့ဆိုဗီယက်ဆန်ဆန်မိဂိုယောင်တန်းလို့မဆိုးလာပါတစ်ပင်တွေတော့ရှိတာမြူတွေဘက်သွားမဲ့ဘက်စကားတစ်စီးပေါ့ကျွန်တော်တက်လို
မော်ဒူဗာမျက်နှာပြေးလို့ကျွန်တော်နာမည်ပေးလိုက်တယ်။မော်ဒူဗာလမ်းလျှောက်ပုံလို့ကျွန်တော်နာမည်ပေးထားတာလည်းရှိသေးတယ်။လမ်းလျှောက်ရင်လှုပ်လီလှုပ်လေတရှိရှိနဲ့ဆိုဖီယာပြည်တော်စုတွေကခွဲထွက်လာတဲ့နိုင်ငံတွေထဲမှာမော်ဒူဗာဟာကမကောင်းရှာဘူး။အမှန်တိုင်းပြောရင်တခြားနိုင်ငံတွေလည်းကံကောင်းလာတယ်တော့မဟုတ်ပါ။မော်ဒူဗာကပိုပြီးကံဆိုးသွားတာ။အက်စတိုးနီးယား၊လက်စတီးဗီးယားနဲ့လစ်သူရ
ကျွန်တော်ပတ်ပတ်လေးမှာတောကအရေးရောင်တွေပြည်နေတယ်။ညီကမျက်မှန်တက်ဒုက္ခတစ်ချောင်းနဲ့မျက်မှန်မြင်တယောက်လမ်းမပေါ်မှာရိုင်းထိုးပြီးသွားနေတယ်။ခါကုန်းမိထိုင်နေတဲ့အဖွားကြီးတယောက်ကိုတွေ့တယ်။ခါကုန်းထားတာပိုင်းနဲ့မြေကြီးနဲ့မြင်းပြိုင်ဖြစ်နေပြီ။ကျွန်တော်နောက်မှာရှိုက်တန်လူလူကြားရတယ်။ကျွန်တော်လှည့်ကြည့်လိုက်တော့တက်လက်ပိုင်းမျိုးသမီးကြောက်ကိုတွေ့တယ်။မျက်လုံးတွေကငိုထားလို
Yoga Atuku Tanalu, Sambo Tatane, Sao Shia, Jano Pelare, Asaoa, Pon Ling Line, O Hampua Tanibi, Yoga Kubime Niate, Kuse Yoga Yanin Niamune, Putu Nide, Cafe Saint Kuturo, Jano Wintimo Song Pelite, Sanga Pimbama Puntara, Ludai Piata Nijara Duyare, A Chango Chiro, Setanai Majodi, Piatapo, Nenero Sodi Raboli, Tabime, Trigetma Luridema.ဒီလူအုပ်စုကအပြောဆုံးပုံစံပေါက်နေတယ်ကျွန်တော်လမ်းမှာတွေ့ခဲ့သလောက်အပြုံးငယ်ရှိတဲ့သူဆိုလို့ဖုံးကြော်ညာတဲ့ဆိုင်းဘုတ်ဓာတ်ပုံတွေကလူတွေပဲရှိတာကိုဆိုင်းဘဝင်းချင်မှာဆီလိန်ငွေအခိုးတွေဝေမိုင်းနေတယ်မော်ဒူဗာလူမျိုးတွေဆီလိတောက်ချက်ကမနှက်ပြန်ဆိုတာမရှိတော့မဲ့အတိုင်းပါပဲတကယ်လဲသူတို့အတွက်တော့မနှက်ပြန်ဆိုတာမတိကြမကြီးရတဲ့အရာတစ်ခုဖြစ်နေတယ်လေမော်ဒူဗာဟာ
ောင်တီထောင်ခဲ့တာတကယ်တမ်းကမော်ဒူဗာလူမျိုးတွေဟာရူမေးနီးယားလူမျိုးတွေပါပဲတမိုင်းကြောင်းလေးတူတယ်မော်ဒူဗာဘာသာစကားကလည်းရူမေးနီးယားဘာသာနဲ့ဘာမှသိမကွာဘူးအမေရိကန်အင်္ဂလိပ်စာနဲ့ဗြိတိသျှအင်္ဂလိပ်စာမကွာသလိုပဲရူမေးနီးယားမော်ဒူဗာအပြည်ဒဏ်တော့ထုတ်လိုက်သေးတယ်ဒါပေမဲ့အပြည်ဒဏ်ကလက်ကမ်းစာဆောင်လောက်ပဲရှိတယ်ရေတဝက်ပြည့်နေတဲ့ခွက်လားရေတဝက်ကုန်နေတဲ့ခွက်လားဆိုတဲ့ရှေးစကားကိုကြားဘူးမှာပါမော်ဒူဗာအတွက်တော့ဒီစကားကအသုံးမဝင်ဘူးမော်ဒူဗာအတွက်တော့ခွက်ပြည့်နေတာကုန်နေတာထက်ရေကထွက်သွားတာလားစီးဝင်နေသလားဆိုတာကသာပိုရေးကြီးတယ်မော်ဒူဗာမှာရေကအလုံးကြီးနဲ့ယူထွက်နေတာဟုတ်ဆိုဗီယက်မပြိုကွဲခင်ကဆိုရင်မော်ဒူဗာဟာအင်းနီချင်းရူမေးနီးယားနိုင်ငံထက်ပိုချမ်းသာခဲ့တယ်အခုတော့ရူမေးနီးယားတွေကမော်ဒူဗာရဲ့ချစ်ချုံကြနေတဲ့ဘဝကိုလောင်ရင်နေကြပြီဆိုဗီယက်ခေတ်တုန်းကမော်ဒူဗာလူမျိုးတွေဟာပြည်ထောင်စုတွေကနိုင်ငံ14ခုစလုံးကိုတကားမရှိဒါမရှိဝင်ထွက်သွားလာလို့ရခဲ့တယ်။အခုတော့ယူကရိန်းကလွှဲရင်ဘေးနိုင်ငံသွားသွားဗီဇာလိုနေပြီ။ယူကရိန်းသွားတော့လည်းဘာများပြောစရာရှိလို့တော့ဒီတော့မော်လ်ဒိုဗာမှာနာမည်အကြီးဆုံးတခြင်းကဘီတောအဖွဲ့ရဲ့မနေကားဆိုတဲ့တခြင်းဖြစ်နေတာမထူးဆန်းဘူး။1990လောက်တုန်းကတော့နိုင်ငံခြားကူငွေတွေဒေါ်လာတန်ပေါင်းများစွာရခဲ့ပူတယ်။မော်လ်ဒိုဗာဟာလူဇမ်ဘတ်လိုချမ်းသာတဲ့နိုင်ငံဖြစ်လာမလားလို့ထင်ခဲ့တဲ့သူတွေလည်းအများကြီးအခုတော့မော်ဒူဗာနဲ့လူဇမ်ဘတ်မှာတူတာဆိုလို့မြေပုံပေါ်မှာရှာရခက်တာချင်းပဲတူတော့တယ်။လမ်းမှာမော်ဒူဗာရဲတချို့တွေ့ရတယ်။ရဲတွေကိုကြည့်ရတာတခြားမော်ဒူဗာယောက်ျားတွေလိုပါပဲခက်နွန်းနွန်းရေမချိုးရသေးသလိုဒါပေမဲ့တခြားမော်ဒူဗာယောက်ျားတွေနဲ့မတူတာကတော့ရဲတွေကနင်းနေပူဝနေတယ်။နိုင်ငံသားတွေပိန်နေနေတဲ့အချိန်မှာရဲတပ်ဖွဲ့ကဝှဖီးနေတာကောင်းတဲ့လက္ခဏာတော့မဟုတ်ဘူး။စောင်းဆိုင်တစ်ခုတွေ့တော့ကျွန်တော်ဝင်ကြည့်ဖို့ဆုံးဖြတ်လိုက်တယ်။ဆိုင်ထဲမှာမှောင့်နေတယ်မီးဖြစ်ပြန်ပြီထင်တယ်။ဆိုင်ထဲမှာပူရှကင်ရဲ့စာအုပ်တွေအတော်များများတွေ့ရတယ်။မော်လ်ဒိုဗာရီဟာ19ရာစုနှစ်တုန်းကသူတို့စီမှာရုရှားစာရေးဆရာပူရှကင်နှစ်တော်ကြာနေသွားခဲ့ဘူးတာကိုဂုဏ်ယူကြတယ်။ဒါပေမဲ့ပူရှကင်ကတော့ခစ်ရှနောင်မျိုးကိုမကြိုက်ဘူး။ချိန်စာတည်နေတဲ့ခစ်ရှနောင်မျိုးတဲ့။သူ့စာအုပ်ထဲမှာရေးခဲ့တယ်။ပူရှကင်ဟာခစ်ရှနောင်မျိုးမှာန
ဒီကျင်းလို့နေခဲ့တာတော့မဟုတ်နေနေနဲ့ခံရလို့ရောက်လာခဲ့တာမနစ်မြူရာဆန်းတော့မဆန်းပါမော်ဒူဗယ်လိုနေရာမျိုးဖြစ်နေတော့ပိုဆိုးတာပေါ့ဆန်ကပြန်ထွက်ကျွန်တော်ဘေးကလူတယောက်ဖြတ်လျှောက်သွားတယ်လေဘင်းတုတ်တုတ်လူမယုံမျိုးနဲ့မာဖီးယားဂိုင်းသားတယောက်များလားသူ့နောက်ကျောလှမ်းကြည့်တော့တီရှပ်မှာဆေးရိတ်ထားတဲ့စလုံးကမာဖီးယားတဲ့ ညူရီယာနေလူပိုင်းအခန်းကိုအပြန်လမ်းမှာကျွန်တော်စီးလာတဲ့ဘက်ကထိုးရက်သွားတယ်ကားဆရာဆက်ချိုရင်းသွားလို့ကားရက်လိုက်ရတဲ့အကြောင်းကြီးညာတယ်ကားပေါ်ကလူတွေအစီအစီစင်းကြတယ်ထူးဆန်းတာကဘသူမှပြဿနာမရှာကြဘူးတပြင်းချတဲ့စိတ်ပြည့်တဲ့အတန်ဘာမှမကြရကိုဘဝကိုလက်ခံကြည်အေးထားပြီးသားဆိုတဲ့ပုံစံမျိုးလားဒီလိုတော့လည်းမဟုတ်လောက်ဘူးထင်ပါတယ်တခုခုတော့တခုခုပဲတထောင်900ကျောက်ဆယ်နောက်ပိုင်းမှာ
ပြောရှင်နေတူတယ်လျှက်စစ်အားအသိမပြင်းဘူးလို့တော့ပြောတာပဲလျှက်စစ်နေတူခံရတဲ့အခါခွေးကလောင်ရင်းရဲ့တခြားဘက်ခြမ်းကိုထွက်ပြေးတယ်ဟိုဘက်ရောက်တော့လျှက်စစ်နေအတုမခံရတော့ဘူးနောက်ပိုင်းကျတော့ဘလူပြည်ပြည်မလွတ်အောင်လျှက်စစ်နေထက်တူတယ်ဟိုဘက်ခြမ်းကိုပြေးလည်းမလွတ်တော့ဘူးဒါနဲ့နောက်ဆုံးဆန်းသက်ချက်တစ်ခုထက်လုပ်ကြည့်တယ်အိမ်မှာအန်အောင်စရာဖြစ်တွေ့တာပဲစိုးစိုးကခွေးကိုပ
ဒါပေမဲ့ခွေရခုံမကူတော့ဘူးဘလို့လို့လို့မလွတ်တော့ဘူးဆိုတာကိုယုံသွားတဲ့ခွေဟာရက်စစ်တန်ကိုညင်ပြီးခံနေတော့တာမျောလင်းချက်ကင်းမဲ့သွားတဲ့သဘောပေါ့မျောလင်းချက်ကြောတာပြက်ပြီးရထားတဲ့ဘက်ကားပေါ်ကနေကျွန်တော်စီးရင်စဉ်းစားမိတယ်မော်ဒူဗာလူမျိုးတွေဟာလေလောင်ရင်တည်းရောက်နေတယ်လို့များဖြစ်နေကြပြီလားအချိန်ပေါင်းများစွာဖိနှိပ်ခံထားရလို့လူများဖို့အတွက်မကြိုးစားတော့တာလား ကူကေယာမဲ့ဘဝကိုကြည်ကြည်နဲ့နဲ့ကြည်လက်ခံလိုက်ကြပြီလားမဟုတ်ဘူးတဲ့နောက်ပိုင်းမှာမော်ဒူဗာတချို့ကကျွန်တော်ကိုပြောပြတယ်သူတို့ရဲ့တောက်ကမီးစာဟာတကယ်တော့ရိုးရိုးလေးပါပဲအဖြေကတော့ပိုက်ဆံသူတို့မှာပိုက်ဆံမရှိတာနိုင်ငံသားတူပြဲမြဝင်ဝင်ဟာတနစ်ကိုဒေါ်လာ800ဆယ်သန်းသာပဲရှိတဲ့တယ်ပိုက်ဆံရှာဖို့အတွက်နိုင်ငံเจ้าအလုပ်သွားလုပ်ကြရတယ်တချို့ကြတော့ပြည့်တဲ့စာအဖြ
ဘာလို့ဆိုတော့ကျွန်တော်ကတော့ဘာမှမဆိုဘူးလို့ကျွန်တော်မဆိုလိုပါဘူးဒါပေမဲ့ကျွန်တော်ခီးသွားခဲ့တဲ့တက်တန်းရှောင်းမှာတည်လာတာတခုရှိတယ်အဖြေတခုတည်းထွက်တဲ့ပြဿနာဆိုတာမရှိသလောက်ရှားပါတယ်မော်ဒူဗာတဲ့စင်ယံပြီးပိုဆိတ်ချမ်းသာနေတဲ့နိုင်ငံတွေအများကြီးရှိတယ်လေနိုင်ဂျီးရီးယားဒါမှမဟုတ်ဘင်္ဂလားဒေ့ရှ်စတဲ့နိုင်ငံတွေကိုကြည့်ပါ တကယ်ပြဿနာမော်ဒူဗာလူမျိုးတွေဟာသူတို့ကိုယ်သူတို့ဘင်္ဂလားဒေ့ရှ်နိုင်ဂျီးရီးယားနိုင်ငံတွေနဲ့ရှင်ပြီးမကြည့်ပဲအီတလီဂျာမနီစတဲ့နိုင်ငံတွေနဲ့ရှင်ကြည့်နေတာတတိယကွက်မှာလူလာဖြစ်တဲ့စင်းရဲသားလို့ပေါ့ဘလို့မှပြောကြမကောင်းတော့ဘူးလေတိုက်ခန်းကိုပြန်ရောက်တော့လူပါကတကားကြားအနေနှုတ်ဆက်တယ်တကားချက်ပေါင်းများစွာကိုအတော်ကြာအောင်စူးစမ်းဖြုတ်ပြီးမှတကားကိုဖွင့်ပေးတယ်နေကောင်းလား
ပြောရှင်နေတဲ့သူတွေကိုပဲစက်တိုက်တွေ့နေရတာကျွန်တော်နည်းရောက်စကားချောက်လုံးလောင်းနဲ့အဆက်အသွယ်အလုပ်ဖြစ်နေတာစမ်းတော့စမ်းသားတီးတဲ့စကားချောက်လုံးထဲမှာတလုံးကဗော်ဒဂါလီခဏကြာတော့လူပါကလက်ဝါးပေါ်မှာခေါင်းကိုစောင်းပြီးမိပြတယ်အိယာဝင်တော့မယ်ဆိုတဲ့သဘောလူပါအိပ်ပျော်နေတော့ကျွန်တော်အခန်းတစ်ဝိုက်ကဓာတ်ပုံတွေကိုစူးစမ်းကြည့်တယ်သူ့ရဲ့အတိတ်ပုံရိပ်တွေပေါ့ယောက်ျားတစ်ယော
ရွာတယ်။လူပိုင်းရဲ့ခင်မုံကပလာတောင်းတောင်းသပင်တန်တန်နဲ့ဆိုဖီးယားဗိမာန်အဆောက်အုံတစ်ခုရှေ့မှာရက်နေတာ။မျက်နှာပြုံးတော့မနေဘူး။မိတ်နေတာလည်းမဟုတ်။ကျွန်တော်မျက်မှောင်ကိုထက်ချုံပြီးတည်တည်ချာချာကြည့်ကြည့်တယ်။အပြုံးလိုလိုမသေးမကွဲ။နောက်ပိုင်းကျတော့လူပိုင်းရှင်းပြတယ်။အဲ့တဲ့ပုံကသူတို့ကာဇက်စတန်မှာနေတုန်းကရိုက်ထားတဲ့တပုံနဲ့မော်လ်ဒိုဗာရောက်တော့အဲ့ဒီအပြုံးတစုံတစမှာအသက်ပါလာခဲ့ရလားကျွန်တော်တွေးမိတယ်။ကျွန်တော်ရဲ့မော်လ်ဒိုဗာနီးယားတွေဟာတက်တောင့်တက်တာတော့ရှိပါတယ်။မနေ့ဆိုရင်လူပါကကျွန်တော်ကို coffee mix တိုက်တယ်။ coffee နဲ့အတူပြော့ပြေးပြေးအစာသွတ်ထားတဲ့ biscuit နဲ့မော်လ်ဒိုဗာဒိန်ခဲပါမယ်။ပြီးရင်ကျွန်တော်ရေချိုးတယ်။ Kitchener မြို့ရဲ့လမ်းတွေပေါ်ဟိုလျှောက်ဒီလျှောက်လှုပ်တယ်။မော်လ်ဒိုဗာရဲ့မပျော်ရွှင်ခြင်းကိုဟိုဒီဒီတီးခေါက်ကြည့်တယ်။ကျဲနေငယ်ကြလာတော့အပြင်မှာတခြားကဘာရှိနေသေးတာကိုတော့မေ့ကျင်လာတယ်။ဘလောက်အံ့ဩစရာကောင်းလိုက်တယ်လဲ။အ
အင်တာနက်တွေဂျိုရုဆလမ်တွေအပြည့်ဖြစ်နေတဲ့ဒီနေ့ခေတ်မှာပတ်ဝန်းကျင်နဲ့ကိုနေကိုအဆက်ပြတ်သွားအောင်လုပ်ပေးနိုင်တဲ့ဒီလိုနေရာမျိုးတွေရှိနေသေးတာဒီနိုင်ငံထွက်ဝိုင်းပလင်းတလုံးဝယ်ပြီးကျွန်တော်အခန်းကိုပြန်လာတယ်မော်လိုဗာရီဟာသူတို့ရဲ့ဝိုင်ကိုတော့ဂုံယူချတာသူတို့မှာပြပပုတ်ကုန်ဆိုလို့မြန်မြန်ဆဆမမရှိတာဘူးမော်လိုဗာဝိုင်ကင်းတွေဝိုင်ရတာခံတဲ့ခန္ဓာတွ
Pima 50-50 Nyanya tada pyo ni da ba. Teke renga Moldova waiha 50-50 asemi ya bu. Kaung u ma kaung na. Apche ma ro Moldova lumio rigo Mino wanga atonya na be kwa lu Padu ma pyo ma trata. Nau ye cha ro blogger Vitali ne chano tui pite. Anita wai ma shi de Juya sa tau sen tku ma be chen ta ra. Asa tau ha Nangan ta nangan si win yin man cha be de Chano cha bu de. Moldova asa sa ku sa ji chen la bi. Vitali ha atan na se win chen be shi o me. Miena a si pia ni de. Tu English ka apie na sa ma shi mo ni ra be. Vitali ha pyo pya de. Chao sa au du go lun pi lai to ma. Tu English ha pu kong toa ra de. Mongkoko yu ne sa bwe du wa chano ru go sa yin mi ao khan u ko toa de. Chinga ni le sa sa jain me. Ta be me sa me du su lo chano ru ni ao te. Moldova ri ba lu si sin ye ni ja ra le. Chano sa ma sin bo ma sin mi lai de. Vitali ga pyo yin no sa ma ma hu to bu su le chi ne chi de. Transnistria pyatana ma te bu ya. Ka kwe si ri ba ri thu lu mi ya bu la. Chano mi lai de. Transnistria su ra yoga ma hu cha. Vitali ga shin pya de. Russia ne pu bang bo Moldova ba ka ni khwe twa pu chu za ni de de ta nge de khu ye na me ma. Transnistria ma konya yet ri chi de ri thau de. Ma ja khana su de lo be boun paok de. Boun paok bi so yin Brussels ba ka ni nai si zet tu ri yauk la de. Kou yin chi akang sa ri win me. EVN taok ye tan ri taok me. Ni la kan lou me. A shor tin ri ni nai bi me. Pi yin ain bian twa me. Naw the boun de lo that paok ma bian la me. Vitali ga Transnistria pyatana ha adeibe ma shi bu lo tin ne. Chano le tabo tu ba de. Tu do tacho Moldovan lu myo ri ha Transnistria twa gung yu tet ja de so ra o naw pai ma chano tri tha mi la de. Hout de. Ngaru nai ngan ha naw bian twa ni de sei sin ye ni de nai ngan. Da ba me ngaru ma ta kin nai ngan a sit twi lo be. Ko bai to lan yi tet phwe ri do shi de de he lo jwe jor chin paw me. Vitali ha blogger alu pyin alu tan si bwa yi chan pe le lout de de. Tu phaw de a mya su ga nai ngan cha tha ri so ro tu win ngwe ya ma so la o. Ta la o dollar 230 law ya de. သူမျိုးသမီးကလည်းသူ့လောက်နှီးပါဝင်ငွေရှိတယ်မော်ဒူဗာအချီနီနဲ့ဆိုရင်အမြင့်ပိုင်းလူလက်တန်းစားမိသားစုပေါ့သူတို့မိသားစုကခရုရှက်ကာဆိုတဲ့ဆိုဗီယက်စတိုင်တပ်ခန့်တစ်ခုမှနေတယ်ဘော်လုံးခွင်းတစ်ခွင်းစာလောက်ရှိတဲ့ငါးတဲ့တိုက်တန်းတွေဒါပေမဲ့အခန်းတွေကတော့အင်မတန်သေးတယ်အိတ်ဖို့အတွက်ပဲရည်ရွယ်ပြီးစောက်ထားတာလေနေခင်းဘက်ဆိုအကုန်ပြင်ထွက်အလုံးလုံးနေကြတာမဟုတ်လားနေရာကျေစရာမလိုပါဘူးမုံကုတ်ကုတ်စပွဲထုအမားလက်ခံဖို့ပြန်ရောက်လာတယ်မမာလီကာဆိုတဲ့အစားအသောက်ကိုစားကြည့်ဖို့ဗီတလီယာတိုက်တွန်းတယ်မမာလီကာတဲ့နာမည်ကိုတော့ကျွန်တော်သဘောကျသွားပြီကလီတီဗီအစီအစဉ်တွေမှာပါတဲ့ကာတွန်းရုပ်နာမည်လိုမျိုးကလီတို့ရေလိုက်ဆိုတော့မင်္ဂလာပါမမာလီကာမော်ဒူဗိုင်းရဲ့စိတ်ဝင်စားစရာအချက်လက်တွေကိုဗီတလီကဆက်ပြီးရှင်းပြတယ်သူတို့ရဲ့သမရဟာအရင်ကပမုတ်ဖုတ်တဲ့သူဖြစ်တဲ့အကြောင်းဝင်ကြီးချုပ်ဟာလည်းအရင်တော့ကမုတ်လုတ်တဲ့သူဖြစ်တဲ့အကြောင်းတမရနဲ့ဝင်ကြီးချုပ်ဟာအပြင်းမာသာဆိုရင်အင်မတန်လိုက်ဖန်ကြီးတဲ့အကျွဲဖြစ်နိုင်ပေမဲ့နိုင်ငံရေးနယ်ပယ်မှာတော့ကြောက်နေကြောက်ကြည့်မရတဲ့အကြောင်းမော်ဒူဗာလူမျိုးတွေဟာအစိုးရအမျက်မုံးကျိုးနေကြတယ်ဒါပေမဲ့သူတို့မှာတခြားအပူတွေရှိနေတဲ့အတွက်တခါတလေမှအစိုးရရှိတာကိုမေ့နေမိတဲ့အချိန်တွေလည်းရှိတဲ့အကြောင်းမော်ဒူဗာမှာဗီဂျလီအမုန်းဆုံးအရာကတော့ဝင်ဆောင်မှုအပိုင်းတွေပါတဲ့ဆိုဗီယက်ကကနေပါလာတဲ့အကျဉ်းစုတစ်ခုပဲတဲ့သူကပြောပြတယ်အယောင်းဝင်တဲ့တော်တော်များများဟာဈေးဝယ်သူတွေကိုစိတ်အနှောက်အယှက်ဖြစ်စရာမြင်မြန်ဝယ်မြင်မြန်ထွက်သွားမှနားအေးမယ့်အရာအဖြစ်နဲ့မြင်ကြတယ်ဗီဂျလီကဒါမျိုးကိုလက်မခံဘူးဟိုတနေ့ကပဲ shopping center manager အမျိုးသမီးကိုဝင်ထဲတွေကိုရင်ရင်ကြီးကြီးဆက်ဆံတောင်းလေ့ကျင့်ပေးဖို့ရန်တွေးခဲ့သေးတယ်ဒါပေမဲ့ manager ကပြန်ပြောတယ်တဲ့ကျမတို့မှာဒီလိုဝင်ထဲတွေပဲရှိတာရှင့်ဒါထုံးစံပဲဗျဗီဂျလီကပြောတယ်မော်ဒူဗာလူမျိုးတွေဟာတခုခုဆိုရင်အချောင်းပြချက်အဖြစ်နဲ့အကာအကွယ်ယူဖို့အသင့်ပဲတဲ့မမာလီကမှားထားတာကြာပြီပဲမလာသေးပါလားဗီဂျလီကဆက်ပြောတယ်ယုံကြည်မှုကင်းမဲ့ခြင်းဟာလေမော်ဒူဗာနိုင်ငံမပျော်ရွှင်ရခြင်းရဲ့အကြောင်းရင်းတစ်ခုပဲမော်ဒူဗာလူမျိုးတွေဟာသူတို့ဝယ်ရတဲ့ကုန်ပစ္စည်းတွေအပေါ်မှာလည်းအယုံကြည်မရှိဘူးဈေးမှကတ်ထားတာဖြစ်မှာဆိုလို့အိမ်နီးချင်းတွေကိုလည်းမယုံအချင်းပြချက်စားနေတဲ့သူတွေဖြစ်မှာဆိုလို့ကိုမိသားစုတောင်ကိုမယုံတော့ဘူး
ိတ်ထားမကောင်းပါဆိုလို့နောက်ထပ်အကြောင်းရင်းတစ်ခုလည်းရှိသေးတယ်ဒီနိုင်ငံကလူတွေဟာရုရှားလည်းမဟုတ်မော်ဒိုဗာလူမျိုးလည်းမဟုတ်ဘူးဗျကျွန်တော်တို့ဟာအနိုင်ကျင့်ခံလှစ်လူရှုထားခံရတဲ့သူတွေမမာနလည်းမရှိတော့ဘူးဂုံယူစရာလည်းဘာမှမရှိဘာသာစကားဆိုတာလည်းပြည့်ဝနေပြီဝင်းကြီးတွေဟာအစမော်ဒိုဗာစကားကိုမပြောတော့ဘူးရုရှားလိုပဲပြောတယ်ကျွန်တော်မပြောချင်ပေမဲ့ပြောရမှာပဲကျွန်တော်တို့မှာယဉ်ကျေးမှုဆိုတဲ့အရာမရှိတော့တာကြာပြီကျွန်တော်ကာတာကိုချက်ချင်းသတိရသွားတယ်။ယဉ်ကျေးမှုတမိုင်းမင်မင်ရရမရှိတဲ့နိုင်ငံ။ကြီးကြီးတဲ့ချမ်းသာပေမဲ့တမိုင်းပလာတဲ့နိုင်ငံ။မော်ဒူဗာကတော့ချွတ်ချုံကြပြီးယဉ်ကျေးမှုမဲ့နေတဲ့နိုင်ငံပေါ့။ကာတာကတော့ပုံပြီးသက်သာတာပေါ့လေ။သူများယဉ်ကျေးမှုကိုငွေနဲ့ပတ်ဝယ်လို့ရသေးတာကို။ဗီတလီကိုဒီမိုကရေစီအကြောင်းနည်းနည်းမေးကြည့်တယ်။မော်ဒူဗာရဲ့ဒီမိုကရေစီဟာပြီးပြည့်စုံအောင်ကောင်းမွန်နေတာတော့မဖြစ်နိုင်ဘူး။ဒါပေမဲ့ရုရှားလက်အောက်ခံဖြစ်နေရတော့ကထက်တော့ပိုကောင်းမှာပါ။ဒါလည်းပျော်ရွှင်မှုအရင်မြစ်တစ်ခုပဲမဟုတ်လားဟင်အင်းဗီတလီကစဉ်းတော့မစဉ်းစားပဲပြန်ပြောတယ်ဆိုဗီယက်ခေတ်တုန်းကဘသူမှလွတ်လပ်ရေးအကြောင်းခေါင်းနှင်းထက်မစဉ်းစားကြဘူးကွန်မြူနီလမ်းစဉ်တစ်ခုပဲတည်တာမနေ့အေးရထားတိုင်းငါဒီနေ့လွတ်လပ်ခြင်းနဲ့ဟေးလို့ဘသူမှမကြွေးကြော်လွတ်လပ်တော့ဘာလို့မှလဲအဲ့ဒီတော့မှလူတွေမှအလုတ်ကန်ရှိသေးတယ်နေစရာရှိသေးတယ်ဒါလည်းလွတ်လပ်မှုတစ်ခုပဲမဟုတ်ဘူးလားအခုတော့ဘာမှမရှိတော့ဘူးဒီမိုကရေစီစနစ်ဟာအခြားနိုင်ငံအုပ်ချုပ်မှုစနစ်တွေအားလုံးထက်ပျော်ရွှင်မှုကိုပုံမှန်မြင့်တင်ပေးနိုင်တယ်လို့နိုင်ငံရေးသိပ္ပံပညာရှင်တွေကဆိုတယ်။ရုပ်ချက်ချင်းတော့မှန်ပါတယ်။ကြိုးထောက်နောက်ခံအချက်အလက်တွေလည်းရှိခဲ့ပါတယ်။ဒါပေမဲ့ဆိုဗီယက်ပြည်ထောင်စုပြိုကဲသွားတဲ့နောက်မှာထင်မှားတာတွေဖြစ်လာတယ်။ဆိုဗီယက်လက်အောက်ခံဘဝကလွတ်မြောက်လာတဲ့နိုင်ငံငယ်အများစုဟာဒီမိုကရေစီစနစ်ကိုတစ်စိတ်တစ်ပိုင်းကျင့်သုံးလာကြတယ်။ဒါပေမဲ့ပျော်ရွှင်ခြင်းပမာဏကတော့မြင့်တက်မလာဘူး။တချို့နိုင်ငံတွေမှာဆိုရင်ပျော်ရွှင်မှုပမာဏဟာပိုပြီးတော့တောင်နှိမ့်ချသွားတယ်။ဘာဖြစ်လို့လဲနိုင်ငံရေးသိပ္ပံပညာရှင်ရိုအင်ဂေဟက်ကဒီလိုရှင်းပြခဲ့တယ်ဒီမိုကရေစီစနစ်ကလူတွေကိုပျော်အောင်လုပ်ပေးနိုင်တာမဟုတ်ပါပျော်နေတဲ့သူတွေဟာဒီမိုကရေစီစနစ်ကိုကျင့်သုံးနေရှိကြခြင်းသာဖြစ်တယ်ဒီမိုကရေစီဆိုတဲ့အမြင့်ခိုင်မာဖို့အတွက်မြေကြီးကလည်းမြေဩဇာပြည့်ပြီးသားဖြစ်ဖို့လိုတယ်ယဉ်ကျေးမှုဆိုတဲ့မြေဩဇာလိုတာပေါ့ဒီမိုကရေစီတည်တံ့ခိုင်မာဖို့ဘလို့ယဉ်ကျေးမှုအစပလာတွေလိုတယ်လဲယုံကြည်မှုတွေတီးခတ်မှုတွေလိုတယ်ကိုမိသားစုနဲ့အတွင်းလူတွေကိုဒါမှမဟုတ်ပြင်ပပတ်ဝန်းကျင်ကိုပါယုံကြည်နိုင်ဖို့လိုတယ်။တစိမ့်တွေကိုလည်းယုံကြည်ရဲမှဖြစ်မယ်။ပြန်ဘက်ကိုလည်းယုံရမယ်။ရန်သူကိုယ်တော်ယုံသင့်ယုံရမယ်။ဒါမှသာရဲရဲဝံ့ဝံ့စွန့်စားလို့ရနိုင်မယ်မဟုတ်လား။ဒီမိုကရေစီဆိုတာကံစမ်းကစားပွဲတစ်ခုပဲလေ။ဒါကြောင့်လဲဒီမိုကရေစီဟာဆွစ်ဇာလန်လူမျိုးတွေကိုပျော်အောင်ထားနိုင်ပေမဲ့မော်ဒိုဗာနိုင်ငံသားတွေကိုတော့မကယ်တင်နိုင်ဖြစ်နေတာ။ဆွစ်တွေအတွက်ဒီမိုကရေစီဟာကိမှုပေါ်မှာတင်ထားတဲ့ခရင်မောမွာလေးလိုပြည့်ပြည့်စုံစီပေမဲ့မော်ဒိုဗာတွေတော့ကိမှုတောင်မရှိတဲ့ဘဝမှာခရင်ပေးလဲဘာမှမထူးဟုတ်ပါပြီဗီတလီကိုကျွန်တော်ပြောလိုက်တယ်ဒါပေမဲ့အခုမော်ဒိုဗာမှာမက်ဒေါ်နယ်ဘာဂါဆိုင်တွေတော့ရောက်နေပြီမဟုတ်လားဆိုတော့မဆိုပါဘူးဟင်အင်းဗီတလီကပြန်ဖြေတယ်မက်ဒေါ်နယ်ဆိုင်တွေရောက်လာပေမဲ့တမန်မော်ဒိုဗာလူမျိုးတွေအတွက်တော့ဈေးများနေသေးတယ်မက်ဒေါ်နယ်ဆိုင်မှာစားနိုင်တဲ့သူတွေဆိုလို့ပတ်စံချမ်းသာတဲ့သူတွေနဲ့ရုရှားမာဖီးယားဖွဲ့ဝင်တွေပဲရှိတဲ့ဗီတလီရဲ့ဆယ်နှစ်အရွယ်ညီမလေးတလောကပဲကျောင်းကအဖွဲ့တွေနဲ့လိလာရေးခီးထွက်ရတယ်။လိလာရေးခီးစဉ်ကမက်ဒေါ်နယ်ကိုသွားလိလာတဲ့ခီးစဉ်နဲ့ဟမ်ဘာဂါဘလို့လုပ်တယ်လဲဆိုတာလိလာတာလားလို့မေးကြည့်တော့မဟုတ်ဘူးတဲ့။ဒီလိုပဲဘာကာတလုံးစားပြီးပြန်လာတာတဲ့။ကျောင်းကဝန်ထမ်းတယောက်ရဲ့အမျိုးမက်ဒေါ်နယ်မှာအလုပ်လုပ်နေလို့ဆန်ရောင်းအောင်တက်အောင်ဆိုပြီးလိလာရေးခီးအတင်းစီစဉ်တာများတာတန်တရားဖြစ်စရာပဲ။မော်ဒူဗာမှာဒီလိုမျိုးဆန်ရတွေကိုမျက်နှာသာပြီးတာထုံးစံဖြစ်နေပြီ။အာဂတိလိုက်စားမှုဆိုတာလေထိမ့်မနိုင်သိမ့်မရပဲတဲ့ဆေးုံမှာတော့တမ်းမစီရဖို့ပတ်စံပေးလို့ရတဲ့ဒီမှာနေပြီးလက်ပေးလက်ယူမလုပ်ဖို့ဆိုတာမဖြစ်နိုင်တဲ့လောက်ကိုခက်တယ်ဗျကျွန်တော်မှထားတဲ့မမလီကရောက်လာပါပြီကျွန်တော်မြည်ကြည့်တယ်အစားတော့ဟာနိုင်ငံတကာနိုင်ငံရဲ့စိတ်ဝိညာဉ်ကိုမိမောင်းထိုးပြပေးနိုင်နေဆိုရင်မော်ဒိုဗာရဲ့စိတ်ဝိညာဉ်ဟာအရသာမရှိပျော့ပြေးပြေးပါပဲဘလို့လဲကောင်းလားဗီတလီကမေးတယ်မဆိုးပါဘူးကျွန်တော်ညာလိုက်တယ်ကျွန်တော်မမလီကကိုတို့ကနန်းစစ်ကနန်းရုံးမပြအောင်နည်းနည်းထက်ဆိုင်စကားနည်းနည်းဆက်ပြောဖြစ်တယ်။စားပြီးတော့ကျွန်တော်ပတ်စံရှင်းနေ။နှစ်ယောက်သားဆိုင်ရနေထွက်လာတယ်။ကျွန်တော်တို့နှစ်ယောက်သားလမ်းတောင်မှာခဏရည်တင်။လမ်းတောင်ကလူအသွားလာတော်ရှုပ်တယ်။လူတော်တော်များများရဲ့မျက်နှာတွေကမှုန်ကုတ်ကုတ်။ဗီတလီကိုကျွန်တော်နှုတ်ဆက်မလို့လုပ်ရင်မေးစရာတစ်ခုကြံသေးတာကိုသတိရသွားတယ်။ဗီတလီမော်ဒူဗာမှာခမည်းသဘောချတဲ့အရာပါရှိတယ်လေဗျ။ပြန်မဖြေခင်ဗီတလီကခဏစဉ်းစားတယ်။အနောက်တိုင်းသားတွေလောက်တော့ကျွန်တော်တို့မနှုတ်သေးဘူးဗျခံနိုင်ရှိသေးတယ်မျောလင်းချက်ကြီးကြီးမားမားလည်းမထားတတ်ဘူးဒါကောင်းတဲ့ချက်ပဲလေပြီးတော့တစ်သီးတွေနဲ့ဟင်းသီးဟင်းရက်တွေ
ติดตีรีในฮินดีเยอะจีกับบาปเชลูเลยอายันเลสเซดาบ่ะแต่ได้เซนไซจันนารูปียาอเมริกมีเจ้าพี่ตัวเลยและเทมาพลาสติกบงตะพงเนี่ยบงเนี่ยมาเบอร์รี่ดีรีเชอร์รี่ดีรีอพี่ฮู้เดอตีรีจีอาร์ตัวตัวเลสเซดี ဟိုးရင်ဆိုပြီးပြည်တော်စုခေတ်မှာဘဝရဲ့တော့ချက်တုံးခုရှိခဲ့တယ်။ဗော်ဒကာရဲ့ချောကလက်ရဲ့လက်ပီးလက်ယူလောက်တိုင်ကျွန်တော်အတီးတယောက်ဆိုရင်ဥပကစ္စတန်နိုင်ငံမှာအဲ့တုံးခုတည်းနဲ့တပတ်တီတီအသက်ဆက်ခဲ့ဘူးတဲ့။ကျွန်တော်ကတော့ဗော်ဒကာနဲ့ချောကလက်နှစ်ခုပဲဝယ်ပြီးအင်္ဂူပြန်နေတယ်။အင်းဆိုတာလူပိုင်းအခန်းပြောတာပါ။လူပါကြည်ကြီးနေတဲ့အချိန်ကျွန်တော်ကချောကလက်စားဗော်ဒက
ဒီနေ့မှာမာရှီယာ.net website ပိုင်းရှင်မာရှီယာနဲ့ကျွန်တော်နီးလေစာစားဖြစ်တယ်။ Moldova မှာကျွန်တော်တွေ့ခဲ့တဲ့သူတွေထဲမှာမာရှီယာဟာအပျော်ရွှင်ဆုံးမျိုးသမီးတစ်ယောက်ပဲ။အင်္ဂလိပ်လူမျိုးယောက်ျားနဲ့အိမ်တော်ကျထားတဲ့မာရှီယာဟာပြပကိုအချိန်မရွေးခီးထွက်လို့ရတယ်။ဒါကြောင့်ပြောနေတာလည်းဖြစ်နိုင်တယ်။သူခင်မွန်းကမာရှီယာ.net မှာအလုပ်အရင်မာရှီယာနဲ့တွေ့ပြီးလက်ထပ်ဖြစ်သွားတာ။မာရှီယာရဲ့အဓိကအလုပ်က Moldova ကိုစွန့်စွန့်စားစားအလေးလာခြင်းနဲ့နိုင်ငံသားတွေကိုကူညီပေးဖို့။မော်ဒူဗာမှာအမျိုးသမီးလောင်း လာရှာတဲ့နိုင်ငံသားတွေကိုကူညီပေးဘူးတယ်။အခုတော့အဲ့ဝန်ဆောင်မှုဆက်မပြီးတော့ဘူး။အမျိုးသမီးတော်တော်များများအိမ်အောင်ပြုဖို့ထက်ပတ်စံလိမ်ဖို့ပိုဆိတ်ဝင်စားနေလို့တဲ့။မာရှီယာရှင်းပြတယ်။အမေရိကသို့မဟုတ်အင်္ဂလန်ပြန်သွားတဲ့ရီးစားတွေစီအီးမေးပို့မယ်။ဗီဇာလျှောက်ဖို့ပတ်စံလိုလို့ပါ။ဒါမှမဟုတ်ထီပေါက်လို့ကားစီးရထားတာအခွန်ဆောင်မှုပတ်စံမရှိလို့ပတ်စံလေးလွှဲပေးပါစသဖြင့်။အဲ့
American တယောက်ကိုမြင်မိတယ်။ပတ်စံလွှဲလိုက်တာလဲကြားလာပြီးအချစ်လေးစီကစာလဲပြန်မလာပါလား။အီးမေးလ်ထပ်ဖို့ကြည့်အောင်မှမော်လ်ဒိုဗာမှာအင်တာနက်မကောင်းတာလည်းဖြစ်နိုင်ပါတယ်။လိုင်းကောင်းသွားရင်စာပြန်မှာပါ။ဘလောက်ကြာမှအလင်ခံလိုက်ရတာကိုရိပ်မိမလဲ။တပတ်လားတစ်လလား။မော်လ်ဒိုဗာတွေဘာကြောင့်များဒီလောက်တောင်မပြောမရှင်းဖြစ်နေရတာလဲ။မိခွန်ဟောင်းရင်းပဲကျွန်တော်မေးကြည့်တယ်။ပတ်စံချောင်းလို့မာရီရှားဖြေတယ်။ဒါပေမဲ့မရှိလို့မဟုတ်ဘူးတဲ့တကယ်တံပိုးတွေကိုငွေတံပိုးတွေနဲ့အစားထိုးလိုက်လို့ရှင်ဒါပေမဲ့ခဏကြာတော့မော်ဒူဗာမှာမကြခင်ဖွင့်မဲ့အီယာမစူပါရှော့ပင်းစင်တာကြီးအကြောင်းကိုမာရီရှာကမဆားရဝါခမန်ပြောပါလေရောဒီနိုင်ငံရဲ့ပထမဆုံးအီယာမရှော့ပင်းစင်တာပေါ့ဖြည်းဖြည်းချင်းထိုးတက်လာခြင်းရဲ့လက္ခဏာပဲလို့မာရီရှာကထင်နေမထင်နဲ့လို့ကျွန်တော်အော်လိုက်ချင်နေရှော့ပင်းစင်တာတွေတစ်ခုပြီးတစ်ခုဇက်တိုက်ပေါ်လာပြီးရှော့ပင်းပင်လေတဲ့မျောသွားလိမ့်မယ်ကျွန်တော်သတိပေးခြင်းနဲ့ဒါပေမဲ့ကျွန်တော်ပါဇက်ကိုပိတ်ထားလိုက်ပါတယ်။နေ့လယ်စာစားပြီးတော့ကျွန်တော်တို့တဘာဝနဲ့လူမျိုးရေးယဉ်ကျေးမှုပြားလိုက်ကိုလမ်းလျှောက်သွားကြတယ်။ပြားလိုက်ကိုကြည့်ရတာဆိုဗီယက်ခေတ်ပြန်ရောက်သွားသလိုပါပဲ။ခေတ်မီအောင်ပြုပြင်ထားတာမရှိဘူး။ပြားလိုက်မှာအလုံးလုံးတဲ့ဝန်ထမ်းတွေလည်းဒီတိုင်းပဲ။ကျွန်တော်တို့လာကြည့်တာကိုတိတ်မချိုက်သလိုလို။ပြားလိုက်မှာပြတ်တတ်ထားတဲ့ပစ္စည်းတွေကတိတ်ထူးထူးထူးတွေမရှိလာပါ။ဒါပေမဲ့စိတ်ဝင်စားဖို့တော့ကောင်းတယ်။ကျွန်တော်သဘောချဆုံးကတော့မော်ဒူဗာမြေကြီးမှုန့်တွေကိုပြတ်ထားတာပဲ။အယောင်သွေးအမျိုးမျိုးနဲ့မြေကြီးတွေကိုဖန်ချောင်းတွေနဲ့ထည့်ပြထားတယ်။ကျမတို့မှာကြောက်မြတ်တင်ရန်စားတမရှိဘူးလေ။ရေနံလည်းမထွက်ဘူး။ကျမတို့မှာရှိတဲ့ရေဒနာဆိုလို့မော်ဒူဗာရဲ့မြေကြီးပဲရှိတယ်။မာရီရှားရှင်းပြတယ်။ဟုတ်ပါတယ်။ဗီဒလီပြောသလိုပါပဲ။မော်ဒူဗာရဲ့မြေကြီးဟာအစီနှစ်ပြည့်ဝတဲ့တည်တည်ဝလံထုံးကားတဲ့မြေကြီး။လက်ဆက်တဲ့အသီးနှံတွေထွက်တယ်။ဒါပေမဲ့ဝိုင်းကြတော့ဘာလို့မကောင်းလဲမသိ။နောက်ခန်းတစ်ခုမှာအီယာမနိုင်ရန်စီးပကြီးကြီးတွေ့ရတယ်။စစ်ကြဝလာနဲ့လူသားတွေရဲ့ရောရှက်မှုတွေကိုဆွဲထားတယ်။မျက်နှာချက်သာမကနိုင်ရန်တွေမှာပါပုံတွေအဖြစ်ဘယ်ကိုစကြည့်ရမှန်းတော့မသိပါ။အာဂါသယင်တွေမူးမြော်တိုက်တွေလိုင်းပြက်တွေတောင်ကျိုးတွေတုံးပြီးဆွဲထားတယ်။ဆိုဗီယက်တွေဟာဖျောက်မယုံပေမဲ့ယုံကြည်စရာတစ်ခုခုရှိအောင်မရမကဖန်တီးထားပုံပဲ။ပုံတစ်ပုံမှာဆိုရင်ကိုလုံးတိမောင်နဲ့တစုံသူတို့ရဲ့ရင်သွေးကလေးငယ်ကိုချီမြှောက်ပြီးနှက်ပြီမရှိတဲ့ကောင်းကင်စီကမ်းပေးနေတယ်။မော်ဒူဗာလူမျိုးတွေစိတ်ဝိညာဉ်ပိုင်း၆တွေ့ခန်းချောက်နေတာထူးတော့မထူးစမ်းပါ။ပြားလိုက်ထဲမှာဘုသူတအစ်တွေအများကြီးထက်ရလိုက်တယ်။လွန်ခဲ့တဲ့ရာစုနှစ်တွေမှာအခုလက်ရှိမော်ဒူဗာနီယာကိုတူရကီ၊မွန်ဂိုတတာ၊ကာဇက်ပြီးတော့ရုရှားတွေကျူးကျော်တိုက်ခိုက်ခဲ့တဲ့တွေ
ဒါပေမဲ့မာရီရှားတော့ပြောပြတယ်မော်ဒူဗာလူမျိုးတွေမပြောတော့တာအခုနောက်ပိုင်းမှပါတဲ့ကျမတို့လူမျိုးဟာအမြင်ပျော်နေခဲ့တဲ့သူတွေလည်းဖြစ်ခဲ့ပူပါတယ်ရှင်သူစကားသူသိအောင်ပုံတော့မရဘူးမာရီရှားနဲ့ကျွန်တော်လမ်းမခွဲခင်ကျွန်တော်တည်ချင်တာတခုကိုမေးလိုက်တယ်မာရီရှားကျွန်တော်ဘလူမေးရမလဲတော့မသိဘူးမော်ဒူဗာမျိုးသမီးတွေရဲ့ဝတ်ပုံစားပုံကိုခင်ဗျားသတိထားမိတယ်မဟုတ်လားဘလူပြောရမလဲသူတ
외류안의 영로아장 디루위사리 키사라라아리 몰두바 묘다미아수하 나이간자마 루또안롱니자로 나이간마 여자샤라리 디로 몰두바 묘다미루크냐 쟤네 루비우다다이고 아피아이사이 루자야로라 다자오네 몰두바 여자리고 지라인 빈빈세세 니네두 마시들라오베 요라시아마루우리 빠산샤나인보벨루레 마리샤아뼈뼈아리 쟤너 잉오 베스카시비비안라리 야디우두아뿌레 가시아 인지제디리 아공표타리 뚜의 아무이투투 바이부부고 아타이나미니야레 마리샤 뼈라 만다 디에디에 조니야레 떠가리고 포인하보드라 모두발루묘리마 제안라하 아무야뜻리 아미아이수다 사운다자레 아떠우미아성가로 가라모두바 다모두발리데 라와나파고 편비 뼈대자레 바타나이마레보 시라레 베스카 뼈떠레카 인신가 인라가 두다오네카 가라모두바 ကျွန်တော်သဘောကျဆုံးဒီနိုင်ငံကိုအပြည့်အဝဆုံးပုံဖော်ပေးနိုင်တဲ့စကားစုတစ်ခုကတော့နိုးအက်စတေးပရိုဂရမ်မာမေယာငါပြည်တနာမဟုတ်ဘူးဆိုတဲ့စကားပဲပြည်တနာတွေကတော့အပြည့်ဒါပေမဲ့ပိုင်ရှင်မဲ့ပြည်တနာတွေဖြစ်နေတယ်လူပိုင်းရဲ့တိုက်ခန်းကိုပဲနမူနာအဖြစ်ကြည့်ပါတိုက်တစ်ခုလုံးကိုရေသွေးပေးနေတဲ့ရေပိုက်ကမကောင်းတော့တာကြာပြီဒါကြောင့်လည်းအတန်ပေါင်းဆောင်ထွက်နေတာတိုက်မှနေတဲ့သူ
ပြောရှင်နေတဲ့သူတွေကိုပဲစတိုက်တွေ့နေရတာကျွန်တော်နိုင်ငံမှာရှိတဲ့ကိုဗစ်တက္ကသိုလ်ဆေးပညာဌာနသူတွေကစံတမှုတစ်ခုလုပ်ခဲ့ကြတယ်။ကောလိပ်ကျောင်းသားတစုကိုအဖွဲ့နှစ်ဖွဲ့ခွဲလိုက်တယ်။တစ်ဖွဲ့ကိုဘာမှထွေထွေတူတူမလုပ်ခိုင်းဘူး။နောက်တစ်ဖွဲ့ကိုတော့တပတ်လုံးလုပ်ခဲ့သမျှပရာဟိတအပြုမှုတွေကိုရေးမှတ်ခိုင်းထားတယ်။ကောင်းမှုကုသိုလ်တွေတမင်လုပ်ခိုင်းတာတော့မ
브라히타 아퓨무르고 제마타용네데 병신무 바마나 둘라라고 뚜야데루 뚜디다나 뷰레두리가 맞쳇차라이데 오나우 아유뇨티반 빈야신리가레 디단 뚜디다나 샤프위무리 럭케데 두루의 뚜시제야 저너루 루다루의 브라히타 아퓨무 바이네 뜻사이네 오나우 바이 푼뷰무하 틴다라테 보시자니라고 뚜야데 아사아타고 따멧데 칸사제루 산쳔발레고 루진네 칸사제루 아잉그레가 빠라비다 비자트쿠베 브라히타 씨네 저너루 루다루이하 지와 타마이 야오 따따레 핀네비다 한상루 뱌니자마루부 တော့ကောင်းလို့ရေးစရာကောင်းတဲ့အရာမရှိဘူး။ဆမ်ယူရဲ့ဘက်ကက်ရဲ့အန်ဂိမ်းပြဇာတ်တင်မှာပါတဲ့ထရောင်းစားပြောတယ်။ဘက်ကက်တယောက်မော်ဒူဗာမရောက်ဖူးဖူးတင်နေ။မော်ဒူဗာမှာတော့ရေးစရာဟာတမရှိတော့ကကြီးပဲရှိတယ်။မော်ဒူဗာအကြောင်းကောင်းကောင်းသိခြင်းရင်အောက်ပါဟာတာပုံပြင်ကိုနားထောင်ကြည့်ပါ။လူတယောက်ဟာငရေပြည်ကိုလေ့လာရေးခီးထွက်တယ်။လမ်းပြအရှင်းပြတယ်။ဒီငရေကတော့အမေရိကန်လူမျိုးတွေ
ဒီကားတော့ရုရှားတွေအတွက်ပါရုရှားငရဲခန့်မှာမိတော့တွေပုံများတယ်ငရဲသားအဆောင်တွေရှိတယ်ဒါပေမဲ့အမေရိကန်တွေလောက်မမြင်ဘူးဒီကားကတော့မော်ဒူဗာလူမျိုးတွေအတွက်ပါမော်ဒူဗာငရဲခန့်မှာလည်းငရဲအူကြီးရှိတယ်ဒါပေမဲ့ငရဲသားအဆောင်တယောက်မှမရှိဘူးဘယ်လိုဖြစ်တာလဲဗျလေးလာသူကမေးတယ်မော်ဒူဗာတွေကိုစောင့်ကြည့်မဲ့ငရဲသားတွေမရှိဘူးလားမလို့ဟုတ်ခဗျလမ်းပြပြန်ပြေးတယ် တယောက်ထွက်ပြေးတာနဲ့ကြံခဲ့တဲ့သူတွေကအတင်းပြန်ဆွဲခေါ်ပါလိမ့်ပျော်ရွှင်ခြင်းရဲ့ရန်သူဖြစ်တဲ့မနာလိုစိတ်ဟာဒီနိုင်ငံမှာအတော်လေးကြီးထွားနေတယ်ပုံမှန်ဆိုရင်မနာလိုလေးပိုကျိုးစားလေမဟုတ်လားရီမန်းချက်ကြီးတဲ့အများထက်တာကျင်တဲ့သူတွေကြောင့်စီးပွားရေးလုပ်ငန်းကြီးတွေတည်ထောင်ကြတယ်မိုးမျှော်တိုက်တွေတည်ဆောက်ကြတယ်
다비메 몰도바의 미세리아 요가가 마나루세 떳떳지 고아미무타 투먀자쇼무 보니묘니라 디댓 시즌예보 강네 야마시부 ကျွန်တော်စဉ်းစားမိတယ်မော်ဒူဗာလူမျိုးတွေဟာမပြောတာတော့မှန်တယ်ဒါပေမဲ့တနင်္ဂနွေလုံးစိတ်ညစ်နေတာဟုတ်ပါမလားမြို့တော်မှာနေတဲ့သူတွေပဲစိတ်ဆင်းရဲနေကြတာလားမော်ဒူဗာရဲ့နယ်ပယ်ပိုင်းကိုလည်းထွက်ကြည့်မှဖြစ်မယ်မာရီရှာကိုဖုန်းဆက်ပြီးကျွန်တော်စိတ်ကူကိုပြောပြလိုက်တယ်မာရီရှာကလူပါကိုကျွန်တော်ခီးထွက်မယ်အကြောင်းရှင်းပြတယ်ကျွန်တော်သွားလိမ့်မယ်နေရာကကာဟူးလို့ခေါ်တဲ့မြို့
소비매 아소야 바이 바스카 아치 리 마호부 포글리가 바이 강게 리 리바 베니아가 니 시야 말레 소라고 루바 라이피아 비메 데 다네 저너루 니 야타 아칸니아 트럿 타칸예 델리 가레 고 윈 라이테 델리 가레 마 아양송 브레 포아 네 스웨 타레 욕봉 리 띠이 니 데 매매 예얀 사 갈롱 리 레 예 타레 루바 오 빠 로 두 아 렌 나 팟 고 묘 비 프리스토리 가 로 니 데 디 사 갈롱 가 두 예 레 떠우 니 자 Prehistorica sura Gorbachev ye Soviet naingan yi policy tit ba luwa atwet do ban cha kwe le Prehistorica mu kin tin ni phay ya yin le Prehistorica Borga ye ma kaung yin le Prehistorica ka ma tai ta khu si ko chanar lo lan shao twa de Baska la o saka ma pyo be tit tit be saung ni lai de Baska yauk la bi luwa ka sia o Russia lu pyo lai de chanar ka paw tet luwa o let pya nout set de ka da si long lu a pye be မတည့်ရဖို့ပဲနေရာရှိတယ်ကျွန်တော်မျက်နာရှိ၆လက်မလောက်အကွာမှာမိမတဲ့ရင်သားနှစ်ခုရင်သားရဲ့သုံးဖို့နှစ်ပုံလောက်ကိုမြင်နေရတယ်မိနစ်နည်းငယ်ကြာတော့အဲ့ရင်သားနှစ်ခုကြားမှာချွေးသီးတွေစပေါ်လာပြီကြည်ရင်ချွေးသီးချွေးပေါက်တွေကနေချွေးစည်းကြောင်းတွေဖြစ်လာတယ်စိတ်ဝင်စားစရာပဲနာဘူးတွေးနေပြောတာမဟုတ်ပါဖလိုရိုက်ဒိုင်နမစ်လို့ခေါ်တဲ့ပညာရဲ့တစ်ခုသတိရမိလို့ပါဘက်စကာလမ်းမှာမကြ
ကားပေါ်ကသူတွေကတော့ဘယ်သူမှပြဿနာမရှာကြဘူးအတန်တိတ်နေတယ်ကားခါမူကနေတော့ကျွန်တော်ကားကိန်းထားရတယ်ကားဆရာခြေထောက်မှာဖက်နှက်စီမထားပါလားဘာလို့လဲတော့မသိဖက်နှက်စီမထားတဲ့ခြေထောက်ကိုကြည့်ပြီးကျွန်တော်စိတ်ထဲမအိမ်မသာဖြစ်သွားတယ်ကျွန်တော်မျက်နှာရှိမှာချွေးတွေစုံနေတဲ့ယောက်ျားတစ်ယောက်ရဲ့ချိန်ချတစ်ခုချိန်ချွေးနှံ့ကိုရှူပြီးကျွန်တော်ပူပြီးမအိမ်မသာဖြစ်လာတယ်ကျွန်တော်အခုစီးနေ
ကျွန်တော်စိတ်ထဲတင့်ကနေပျော်သွားတယ်။အမေရိကရဲ့ဖခင်ကြီးဖြစ်တဲ့ဘန်ဂျမင်ဖရန်ကလင်ကပြောခဲ့ပူတယ်။ပျော်ရွှင်ခြင်းဆိုတာအလုံးကြီးနဲ့ရောက်လာတာမဟုတ်ဘူး။နေ့စဉ်ကြုံရတဲ့စိတ်ချမ်းသာစရာအဖြစ်အပျက်တိတိလေးတွေထဲမှာသာပျော်ရွှင်ခြင်းအစ်စ်ကိုတွေ့ရတတ်တယ်တဲ့။သူပြောတာမှန်တယ်။လမ်းမှာ LGBTQ ကြော်ညာစိမ့်ဖို့တွေ့တယ်။ဘဝဟာကောင်းပါတယ်တဲ့။ကြော်ညာမှာရေးထားတယ်။မော်ဒူဗာမှာကောင်းမွန်တဲ့ဘဝမရှိပါ။ကျွန်တော်ခုစီးနေတဲ့ကားထဲမှာကြော်ညာတွေက TV ကိုဝယ်နိုင်သူတယောက်မှရှိမယ်မထင်ကြောက်ကက်တလုံးရောင်းလိုက်ရင်တော့တတ်နိုင်မလားမသိဂျိုးဆက်အက်ပစ်တင်းကသူ့ရဲ့စာအုပ်ထဲမှာရေးခဲ့တယ်ကြော်ညာဆိုတာမနာလိုစိတ်တွေတဖွာဖွာပေါ်လာအောင်ထုတ်လုပ်ပေးတဲ့စိတ်ရန်တရားကြီးပဲဟုတ်တယ်မော်ဒူဗာမှာတော့ဒီလိုတဖွာဖွာပေါ်လာတဲ့မနာလိုစိတ်တွေဟာအငွေ့ပြန်ပျောက်ကွယ်မသွားဘဲအငြိအကျေးချက်ခိုးတွေလိုကက်တွင်နေပြီကားနောက်တစ်စီးကိုပြောင်းစီးရတယ်ဒီကားပေါ်မှာတော့လူသိမ့်မရှိဘူးဒါပေမဲ့ထိုင်ကုန်းမှာထိုင်နေတဲ့လေသမားတစ်ယောက်လက်ထဲမှာကြက်ပေါက်ဆတွေအကောင်20လောက်ကင်ထားတယ်တချွီချွီနဲ့အတန်ဆုံထွက်နေတယ်ဆက်ဆာချင်းတော့အယောင်သွေးစုံတဲ့ကြက်ကလေးတွေကိုကြည့်ပြီးကျွန်တော်သဘောချမိတယ်ခဏကြာလာတော့ကြက်ပေါက်တွေကိုလေပြီးညှစ်ချင်လာတယ်ကျွန်တော်စိတ်ထိန်လိုက်ပါတယ်ကာလာမော်ဒူဗာဒါမော်ဒူဗာပဲဘာပဲဖြစ်ဖြစ်ဘာမှမဖြစ်တယ်လို့နေမှကားထဲမှာရမ်းပူတယ်ဒါနဲ့ဘေးမှာရှိတဲ့ပရင်ပေါက်ကိုဖွင့်ပြီးကျွန်တော်ခဏလောက်အိပ်ပျော်သွားတယ်။နိုင်ဝဲလောက်ကြတော့ကျွန်တော်ပြန်နိုးလာတယ်။ပရင်ပေါက်ကိုဘယ်သူပိတ်သွားတယ်လဲမသိဘူး။ကျွန်တော်ပရင်ပေါက်ကိုပြန်ဖွင့်တယ်။ပြန်အိပ်ပျော်သွားတယ်။နိုးလာတော့ပရင်ပေါက်ကပိတ်နေပြန်ပြီ။ဘာဖြစ်တာပါလဲ။နောက်ပိုင်းကျမှကျွန်တော်သိတယ်။မော်ဒူဘာမှာကားသွားနေတော့ပရင်ပေါက်ဖွင့်ထားခြင်းဟာကန့်ဆိုးစေတယ်တဲ့။မလုပ်ကောင်းဘူးပေါ့။ကားပေါ်မှာလေမရပဲအပူလောင်ပြီးတည်ခြင်းတည်ပါစေ။ပရင်ပေါက်မဖွင့်ရ။မော်ဒူဘာရီဟာ
အယူသီးတဲ့လူမျိုးတွေသူတို့အယူတွေမှာအကောင်းဘက်ကိုအယူသေးတာတွေလည်းပါပါတယ်။နှာချင်းရင်တယောက်ယောက်ကခမည်းအကြောင်းကိုစဉ်းစားနေလို့စသည်ဖြင့်ဒါပေမဲ့သူတို့ရဲ့အယူသီးမှုအများစုကတော့မကောင်းတဲ့ကံစုမှုမောင်ကြမဲ့အရာတွေများနေတယ်။တင်းငွေနေနဲ့အဝတ်မလျှော်ကောင်းတင်းလာနေမှာပတ်ဆက်မသုံးကောင်းရေခွဲနဲ့တိုးစ်မလုပ်ကောင်းတင့်ကလေးတွေဟာကြီးလာရင်နလဘိန်းတုံးတွေဖြစ်လာတတ်တယ်။မိကျန်ကလေးတွေပစ္စည်းကိုပြန်မယူကောင်းအင်္ဂလိပ်ပေါ်မထိုင်ကောင်းအိတ်ကိုမြေကြီးပေါ်မချရဘူး။သွားနေတဲ့ကားပေါ်မှာပတင်းပေါက်မဖွင့်ကောင်းကဘာတဝမ်းမှလည်းအယူသေးတဲ့လူမျိုးတွေအများကြီးရှိပါတယ်ဒါပေမဲ့သူတို့ရဲ့အယူသေးမှုတွေနောက်မှာခိုင်မာတဲ့ဘာသာရေးနောက်ခံတွေတော့ရှိစမြဲပဲလीမော်ဒူဗာလူမျိုးတွေကတော့ဘာနောက်ခံမှမရှိပဲအကြောင်းမဲ့အယူသီးနေကြတာအစိုးမြင်စိတ်တစ်ခုနဲ့ပုံမူတည်ပြီးမလူကောင်းတာတွေကိုပြင်းပြချက်ထုတ်လိုက်ကြတာနိုင်နေငယ်လောက်ကြာမှတော့ကာဟုမျိုးရောက်ပါပြီဒီနိုင်ငံရဲ့တတိယအကြီးဆုံးမျိုးဆိုပေမဲ့ရွာအကြီးကြီးတစ်ခုလိုပါပဲကျွန်တော်တဲရမယ့်ဟိုတယ်ကိုရောက်တော့ဟိုတယ်အကျိုးမျိုးသမီးကအင်္ဂလိပ်စကားတစ်ဝက်ရုရှားစကားတစ်ဝက်နဲ့ကျွန်တော်ကိုရှင်းပြတယ်။အခန်းမျိုးစား၃ခုရှိပါတယ်။ယူယူအလေလက်နဲ့အကောင်းစားဆိုပြီးရှိပါတယ်တဲ့။ဘာပဲလှုပ်လှုပ်တော်ယုံသိယုံလှုပ်ပါဆိုတဲ့ရှေးဂရိစကားအတိုင်းကျွန်တော်အလေလက်ခန်းကိုပဲရွေးလိုက်ပါတယ်။အခန်းကနွေးနွေးထွေးထွေးရှိပါတယ်။တစ်သားပရိဘောဂတွေကအံ့နေပြီ။ညနေတုပ်ပွားတွေကကော်ဘက်လိုပဲ။ TV လိုင်း68ခုပေးထားတယ်။အင်္ဂလိပ်ဘာသာနဲ့တကူမှမပါဘူး။ကျွန်တော်စူးစမ်းပြီးကြည့်လိုက်သေးတယ်။ဘာတွေပြောနေသလဲဆိုတာခက်မှန်းကြည့်တယ်။ရုပ်ရှင်ကားတကားလာနေတယ်။အမျိုးသမီးတယောက်ခေါင်းမှာပုံဝါပတ်ထားတယ်။စိတ်ဆိုးမှန်ဆိုးအော်နေတယ်။ဇလန်းကဘလို့ပါလဲ။ကလစ်အမေရိကန်သမ္မတဂျော့ဘူးရှ်ရုရှားစကားတဲ့နောက်ခံတဲ့မိန်ကွန်းပြောနေတယ်။ကလစ်ဘောလုံးပွဲတစ်ပွဲလာနေတယ်။ဘယ်နှခုရှိပြီလဲ။ကလစ်နိုင်ငံတကာအမေရိကန်ငြိမ်းချမ်းရေးအဖွဲ့အစည်းရဲ့အဓိကရည်ရွယ်ချက်ကရှင်းပါတယ်။နိုင်ငံများအတွက်အရေးချင်းပြည့်ဝသောအမျိုးသားအမျိုးသမီးနိုင်ငံသားများလေ့ကျင့်သင်ကြားပေးရေးအတွက်ကူညီပေးရန်နှင့်အမေရိကန်လူမျိုးများအားအဆိုပါနိုင်ငံများမှပုံမနာလေကျွမ်းဝင်မှုရှိလာစေရန်။အမှန်တကယ်ကတော့အမေရိကန်တွေရဲ့ပျော်ရွှင်မှုကိုအခြားနိုင်ငံတွေစီမျှဝေပေးခြင်းတဲ့သဘောပါ။ဒါပေမဲ့အမေရိကန်ဒုက္ခပြန့်ဝေရေးအဖွဲ့အစည်းလို့နာမည်ပေးလို့မဖြစ်ဘူးလေ။ဘလို့ပဲပြောပြော American Peace Corps ရဲ့ရည်ရွယ်ချက်ကတော့တကဘာလုံးကိုကျွန်တော်တို့ပြောတယ်လို့ပြောစီချင်တာပါပဲ။ Moldova မှာကူညီပေးဖို့ရောက်နေတဲ့ American ငြိမ်းချမ်းရေးအဖွဲ့အတွက်ကျွန်တော်စိတ်မကောင်း။သူတို့ရည်ရွယ်ချက်အတိုင်းလုပ်ဖို့အခက်တကအခက်ဆုံးနေရာကိုရောက်နေတာမဟုတ်လား။သူတို့နဲ့ကျွန်တော်နဲ့တွေ့ဖို့ချိန်ထားတယ်။သူတို့ကိုကြည့်ရတာကျွန်တော်နဲ့တွေ့ရမှာကိုဝမ်းသာနေပုံပဲ။ညီးစရာနားအတစ်တစုံရပြီလေ။ကျွန်တော်တို့ Coffee ဆိုင်တစ်ဆိုင်မှာတွေ့ဖြစ်တယ်။ကော်ဖီဆိုင်ကအထဲမှာတဝက်အပြင်မှာတဝက်ခုံတွေခင်းထားတယ်။ထိုင်ရတာမဆိုးပါ။ဘီယာတောက်ရင်ဆက်လက်စားရင်စကားပြောဖြစ်တယ်။သိမကြောက်စိတ်ပြက်လက်ပြက်စကားတွေစပြီးကြားရတာပဲ။သူတို့တွေကခန့်ငင်ငယ်အမေရိကန်မျိုးသမီးအဘီကစပြီးပြောပြတယ်။သူမကြသေးခင်ကပဲဘန်မှာသူ့စင်းထဲကငွေကိုသွားထုတ်တယ်တဲ့။ဒါပေမဲ့ဘန်ဝင်တန်းကပေးမထုတ်ဘူးဆိုပဲ။ကျမကငွေမထုတ်ပေးဘူး။ဘာလို့ထုတ်မှလဲဗျ။မနေ့ကပဲခမည်းပတ်စံထုတ်သွားသေးတယ်မဟုတ်လားတဲ့။ကျမပတ်စံကျမထုတ်တာတော့မထုတ်ပေးဘူးရှင့်။စားသုံးသူကိုဘယ်လိုဆက်ဆံရမလဲဆိုတာလုံးဝနားမလည်တဲ့နိုင်ငံပါဗျာ။နောက်တစ်ယောက်ကဝင်ပြောတယ်။သူတို့ဖွဲ့တဲ့လူတွေအားလုံးတယောက်တစ်မျိုးမကျေနပ်တာတွေရှိနေကြတယ်။မကျေနပ်ချက်တီးတီးလေးတွေပါသလိုအကြီးအကြီးတွေလည်းပါတယ်။တယောက်ကငါးကိစ္စကိုပြောပြတယ်။ညစ်ပတ်နေတဲ့အမိကြီးတွေကငါးကိုဖမ်းပြီးဈေးမှာရောင်းနေ။စားမိလို့အခက်မသိရင်တီးတောင်းတီးနိုင်တဲ့။နောက်တစ်ယောက်ကညီးတယ်။အမုန်းဆုံးတစ်ခုကဘသူမှတမ်းမစီချင်ကြတာပဲ။အရင်လာတဲ့သူအရင်ရတာလည်းမဟုတ်ဘူးပြဿနာအရှာနိုင်ဆုံးသူကိုအရင်လှုပ်ပေးလိုက်တာပဲအဘီကဆက်ပြောတယ်အယုံကြည်ကင်းမဲ့တာဟာလည်းပြဿနာတော်တော်ကြီးတယ်တငယ်ချင်းချင်းချင်းတောင်မယုံကြဘူးကိုယ်တငယ်ချင်းဒုက္ခရောက်နေရင်ကောင်းတာပဲငါဒုက္ခမရောက်တော့ဘူးပေါ့လို့တွေးကြတယ်အချင်းပြတ်ချစားမှုဟာလည်းနေရာတကာမှာအမတ်ကောင်းမှုဆရာတွေကိုပတ်စံပေးကြတယ်ဘလောက်တောင်စိုးနေသလဲဆိုရင်မော်ဒူဗာလူမျိုးတွေဟာစီကန်းသွားရင်တောင်အသက်30အောက်ဆရာဝန်ဆိုရင်မပြရဲကြဘူးဆရာဝန်ပွဲကိုပတ်စံပြီးဝေထားတာဖြစ်ဖို့များတယ်လေဒီတော့မယုံကြည်ခြင်းဟာယောဂတစ်ခုလိုပြည့်နေတာဘာဆန်းတယ်လေသူတို့ဖွဲ့ထဲမှာ Mark ဆိုတဲ့ကောင်လေးတယောက်လည်းပါတယ်သူကစပိန်လိုလည်းပြောတတ်တယ်သွားချင်တာကတောင်အမေရိကကိုဒါပေမဲ့အဖွဲ့အစည်းကမော်ဒူဗာကိုပို့လိုက်တယ် Mark ကပြောပြတယ်သူအခုနေတဲ့အခန်းမှာဘာမှအဆင်မပြေဘူးတဲ့ရေပိုက်တွေယိုတယ်တံခါးတွေချောင်းနေတယ်
သူကအိမ်တော်တွင်အကျန်းဖတ်မှုပပျောက်ရေးစင်တာတစ်ခုမှာတာဝန်ကျနေတယ်။တပတ်ကိုအမျိုးသမီးတယောက်လောက်ပဲသူ့ကိုလာတွေ့တယ်တဲ့။မော်လ်ဒိုဗာမှာအမျိုးသမီးတွေအနိုင်ကျင့်မခံရတာတော့မဖြစ်နိုင်ဘူး။ဒါမှမဟုတ်ရဲလောက်အောင်ကိုယောက်ျားတွေကိုကြောက်နေလို့ဖြစ်မယ်လို့မတ်ကာရိုတင်နေ။မတ်ကာဆက်ပြောတယ်။ဒီနိုင်ငံမှာနေရင်သူကိုယ်တိုင်လည်းပြောင်းလဲစားဖြစ်နေပြီလားမသိဘူးတဲ့။ဟိုတ
ဟုတ်မယ်ဗျကျွန်တော်မပြောင်းဖြစ်တာတော်တော်ကြာပြီတဲ့ဟုတ်မယ်ဗျကျွန်တော်မပြောင်းဖြစ်တာတော်တော်ကြာပြီဘာဖြစ်တာလဲမသိဘူးမာကန်ကြီးတဲ့သူတို့လိုဖွဲ့သားတွေဟာပြောပြောရှင်းရှင်းနဲ့တိုင်းသဘာသားတွေကိုကူညီပေးဖို့ရောက်လာကြတာလေအမေရိကန်တွေဟာမျောလင့်ချက်ကင်းမဲ့နေတဲ့နေရာတွေမှာမျောလင့်ချက်မီးရောင်ကိုယူဆောင်လာပေးချင်တဲ့သူတွေဒါပေမဲ့ဒီနိုင်ငံရောက်တော့မှကြာရှုံးရတော့တာပဲ ပြောတဲ့ကူညီခြင်းစိတ်အဖြစ်နဲ့ငြိမ်းချမ်းရေးဖွဲ့သားတွေဟာအခုတော့မော်ဒူဗာကိုဆင့်ခွာရမယ့်နေ့ကိုလက်ချိုးရည်ပြီးစောင့်နေကြပြီအဲ့ဒီချိန်မရောက်သေးသေးတော့ဘီအောင်မူးနဲ့တလားမူးအောင်တောက်ပြီးတီးခန့်စောင့်နေရတာပေါ့သူတို့ပြောပြနေတဲ့အကြောင်းအရာတွေကိုကျွန်တော်အသာလေးငြိမ်ပြီးနားထောင်နေလိုက်တယ်ဒီလောက်တောင်အဖက်ဆယ်မရအောင်အခြေအနေဆိုးနေတဲ့နေရာဟုတ်ပါမလားကျွန်တော်မေးလိုက်တယ်မော်
ေကြတယ်။နောက်ဆုံးမှကြောက်ကပြောတယ်။ဟင်းသီးဟင်းရွက်တွေတစ်သီးတွေကတော့အရန်လက်ဆက်တယ်။ဟုတ်တယ်။နောက်ကြောက်ကဝင်ပြောတယ်။အရန်လက်တာ။ကျွန်တော်ဟိုတယ်ကိုပြန်ရောက်တော့အခန်းထဲမှာအရန်ကိုပူအိုက်နေတယ်။ဟိုတယ်ဝန်ထမ်းကိုခေါ်လိုက်တယ်။အဲကိုမရှိဘူးလားဗျ။မရှိဘူးဆရာ။အဲကိုကအထူးခန်းမှာပဲရှိတာခမ ्या ။ဟုတ်လား။ဒါဆိုအထူးခန်းပြောင်းနေလို့ရလား။မရဘူးဆရာ။ပန်ကဖြစ်ဖြစ်ပေးလို့ရမလား။အဲ့ဒါလည်းမရဘူးဆရာ။ဆရာပန်ကယူလာရင်တော့ရတယ်။ကျွန်တော် TV ဖွင့်လိုက်တယ်။နိုင်ငံတော်ရုပ်သံလိုင်းတွေမှာမော်လ်ဒိုဗာရဲ့ယဉ်ကျေးမှုအစီအစဉ်တွေလာနေတယ်။လက်ချင်းချိတ်ထားတဲ့မော်လ်ဒိုဗာဇုံတွဲတွေဆက်ဝိုင်းဝိုင်းပြီးကနေကြတယ်။ကျွန်တော်အိပ်ပျော်သွားတယ်။အေးရောမဝပါ။နောက်တစ်နေ့မနက်ဂျိုအန်နာနဲ့မနက်စာစားဖို့ချိန်ထားတယ်။သူကအမေရိကန်ငြိမ်းချမ်းရေးအဖွဲ့မှာအကူအညီပေးဖို့မော်လ်ဒိုဗာကိုရောက်နေတဲ့အမျိုးသမီးတူပါ။ဂျိုအန်နာမော်လ်ဒိုဗာကိုရောက်တာနှစ်နှစ်ကျော်လောက်ရှိပြီ။အားလုံးနဲ့မှာဝါရင့်ဆုံးဆိုပါတော့ဂျိုအန်နာနဲ့တွေ့ဖြစ်အောင်တွေ့ဖို့အားလုံးကကျွန်တော်ကိုမှားလိုက်တယ်။သူနဲ့တွေ့ဖို့ဟိုတယ်မှာရှိတဲ့ကော်ဖီဆိုင်မှာပဲချိန်ထားတယ်။ကျွန်တော်ရောက်တော့ဂျိုအန်နာကအရင်ရောက်နေနေပြီ။ကော်ဖီဆိုင်မှာစပွဲထိုးလုပ်နေတဲ့မျက်နှာပေါက်ဆူဆူနဲ့မိမကြီးတယောက်ရှိတယ်။သူ့ကိုဘလူးမားလို့လူတွေကခေါ်ကြတယ်။တင်စားပြီးခေါ်တာတော့မဟုတ်လောက်ဘူး။ကျွန်တော်တွေ့ဖူးသမျှလူတွေထဲမှာသူ့လောက်မျက်နှာပေါက်ဆူတာမတွေ့ဘူးသေးဘူး။ဟိုတယ်မှာတေးတဲ့သူတွေဝန်ထမ်းတွေဟာသူ့အကြောင်းမကြခဏပြောကြတယ်တချို့ကပြောတယ်ဘလူးမကြီးပြုံးတာတခါမှမတွေ့ဘူးတဲ့သူပြုံးတာကိုမြင်ဘူးတယ်လို့ချိန်ပြောတဲ့သူတယောက်စာနှစ်ယောက်စာတော့ရှိတယ်ဒါပေမဲ့ပြုံးတာလားမဲ့တာလားတော့မသိကြထားပါတော့ဂျိုအန်နာနဲ့ကျွန်တော်ဇပွဲတစ်ခုမှထိုင်ပြီးအစားအသောက်တွေမှာဖို့ပြင်နေဘလူးမကဘေးကနေမျက်နှာတီတီနဲ့အမာလက်ခံဖို့စောင့်နေတယ်ဂျိုအန်နာကကျွန်တော်ရှေ့ကစားပလင်းကိုလှမ်းတောင်းတယ်သူ့ကော်ဖီခွက်ထဲကိုပက်ခနဲစားတွေလောင်းထည့်တယ်ကျွန်တော်ရဲ့အာအသင့်နေတဲ့မျက်နှာကိုကြည့်ပြီးသူကပြောတယ်။ကျမကစားဆိုရင်အသေးအရရှင်ရရလေ။ဂျိုအန်နာကော်ဖီဒါမကအချားအစားတောက်တွေဆိုရင်လည်းစားမပိုင်မစားတတ်ဘူး။သူ့မိစီကနေပါလာတဲ့အချင်းစမ်းတစ်ခုလို့ပြောတာပဲ။ဘာကြောင့်ငြိမ်းချမ်းရေးအဖွဲ့မှာအလုပ်လုပ်ဖြစ်တယ်လဲဆိုတာကိုကျွန်တော်မေးကြည့်လိုက်တယ်။ဂျိုအန်နာကဖြေတယ်။ကျမကအလုပ်မရှိရင်မနေတတ်ဘူးလေ။တခုခုလုပ်နေရမှဒါပေမဲ့ဒါကြောင့်တက်တက်တော့လည်းမဟုတ်ဘူးတဲ့။သူကဆက်ပြောပြတယ်အရင်တုန်းကဆိုရင်သူဟာလီရင်စီရမှာကိုအရန်ကြောက်တယ်လီရင်စီရတိုင်းပြက်ကြတော့မယ်ဆိုတော့စိတ်တွေကြောင်ချောက်ချားဖြစ်ကြောက်လန့်တကြငိုတယ်တရက်ကြတော့သူမငိုတော့ဘူးကြောက်စိတ်မရှိတော့တာမဟုတ်ဘူးပြက်ကြပြီးတေးချင်လဲတေးပါစေဆိုတော့စိတ်ဝင်သွားတာကြစ်ချင်အဖြစ်တေးလဲအေးတာပဲဆိုတော့စိတ်အခြေအနေတစ်ခုကိုရောက်သွားတာအဲ့မှာကျမသဘောပေါက်လိုက်တယ်ကျမတကူးကူတော့ဂူးဆိုင်ဖို့လိုပြီးဆိုတာကိုသဘောပေါက်သွားတာဒါနဲ့ဂျိုအန်နာတယောက်နယူးယောက်မှာရှိတဲ့ American Express မှာအလုပ်လုပ်နေရတာနေထွက်လိုက်တယ်။ငြိမ်းချမ်းရေးအဖွဲ့တွေဝင်လိုက်တယ်။အဖွဲ့တွေစဝင်တုန်းကတော့ပေါင်မို့မစားတဲ့စံစားတဲ့နိုင်ငံတစ်ခုခုကိုသွားပြရစီလို့ခွင့်တောင်းလိုက်တာပဲ။အာရှတိုက်ပေါ့။ဒါပေမဲ့စားရစားတဲ့တစ်ခုခုမှားသွားတယ်ထင်တယ်။စံစားတဲ့နိုင်ငံမရောက်ပဲဒီနိုင်ငံကိုရောက်လာရော။ကျွန်မသွားချင်တဲ့နိုင်ငံတွေထဲမှာဒီနိုင်ငံမပါတာလုံးဝသေးကြတယ်တဲ့။ဟုတ်မှာပါ။ကျွန်တော်တွေးမိတယ်။နိုင်ငံသားတွေမပြောနဲ့မော်ဒူဗာလူမျိုးတွေတောင်မော်ဒူဘာမှာမနေချင်ကြတာဂျိုအန်နာကပြောပြတယ်သူဟာအရက်ဖြတ်ထားတဲ့အရက်သမားတယောက်တဲ့မော်ဒူဘာဟာအရက်သမားတွေအတွက်ကောင်းတဲ့နေရာလို့ပြောလို့ရတယ်လို့ဆိုးတဲ့နေရာလို့လည်းပြောလို့ရတယ်အရက်ဖြတ်နေတာလားအရက်တောက်ချင်နေတာလားဆိုတဲ့အပေါ်မှာမူတည်တယ်မော်ဒူဘာလူမျိုးတွေဟာအရက်တော်တော်တောက်ကြတယ်
ไอซ์แลนด์รีโลปิ๊บๆป้าๆตอกจ๋าတော့မဟုတ်ဘူးစိတ်ပြက်လက်ပြက်တောက်ကြတာအလားပြင်ထားတဲ့ဝေကောင်းစားလာတဲ့မော်ဒူဗာမျိုးသမီးတယောက်လမ်းမေးရပါခက်တီးတီးတခုတည်းဝင်ဗော်ဒဂါတစ်ခွက်မော့ပြီးပြန်ထွက်လာတာကျွန်တော်တွေ့ဘူးတယ်မိတ်ကလေးနှလုံးနှက်ခမ်းနေဆိုးသလိုအရက်ကိုဖြတ်ခနေတောက်ပြီးသွားစရာရှိတာကိုဆက်သွားတာဂျိုဟန်နာစကားကိုအဆက်မပြတ်စက်တိုက်ပြောတယ်ကော်ဖီတဲကိုလည်းစ
ဘလောက်များဖြစ်ဖြစ်လူနေမလဲမသိဂျူဝဲနာပြောပြတယ်မော်လူဗာရွာတစ်ခုကိုရောက်တော့ကအီအစည်းအဝေးတစ်ခုအမိမသိအရက်တမအယ်ကိုဟောလစ်အနော်မီယပ်ဆိုပြီးအမေရိကမှာလူတိများတဲ့အရက်ဖြစ်အဖွဲ့စီပါလောက်ဖို့စူးစမ်းကြည့်တယ်တဲ့မောင်မြင်ပါအစည်းအဝေးကိုလာတဲ့သူတွေအားလုံးမိုးနေကြလို့အရက်ဆိုတဲ့စကားလုံးပါလို့အရက်တောက်တဲ့ခဏချင်းပြီးရောက်လာကြတာကိုကျမသာမော်လူဗာလူမျိုးဆိုရင်လည်းအရက်မတောက်ပ
ဒီကနေ့ကျွန်တော်တို့ရဲ့ဒီဇိုင်းတွေကမှာမော်ဒယ်ဗယ်လူမျိုးမိသားစုနဲ့တိုင်နေတူတူနေနေတယ်။အိမ်မှာပူပူလို့နာမည်ပေးထားတဲ့ငှက်တကောင်လေးရှိတယ်။အင်ရှင်မိသားစုကတဘောကောင်းပါတယ်။ဒါပေမဲ့ဂျိုအနာတယောက်လွတ်လွတ်လပ်လပ်တော့မနေရဘူး။အင်ရှင်တွေကအခန်းထဲကိုဝင်ကျင်တဲ့အချိန်ဝင်လာကြတယ်။ဂျိုအနာကိုအစားမမှန်စားဖို့အမြဲတမ်းသတိပေးတယ်။ပြီးတော့သူ့ခန်းထဲကပြင်ပောက်ကိုပိတ်
간수 마 소루 레 모르발루니아 묘마 간타 수지아 시디들라 비로 디야마 나제임에 에이나 예수에 자군 비레 아투 예지디 에체인웨나 에이나 떼얀 소바로 어 나비 조에나고 아파지 피네비 로레 틴데레 뉴욕마 소인 쩨마 아유하 아텟 30 손손 녜롱 라롱 보 디야마 아파이 로 쎼쎼 칸야로라 베 바핏 로레 소라 쩨마 신사 로 미야오 Moldovari, Bapilumia, Dilau, Sinin Nijara, Libya. Don't know me like day. Joanaga, Sinam Sinsaro, Webbianpide. Duruku Duru, Soame Durilu, Kayutaja Rashi. Babe Pipi, Bama Matana and Bulu, the Matara. Nidai Chilanaha, I in Soyu Siari Jibeli. Josabu Koasura Machijaro. Dinangama, Longan did Kusabu Soye, the Nila Nezon Chain Yuare. Biro, Wella Madrigule, and Redigu Besan Bibu Nijare. Dilo Welu Yani Rago, Mare Lule, Buduma Matinjao. Eram Yuri, Jai, Jamato Sik Dure. Joanna Pipiosusu, Saway Wongan and Lenny Yelade. Janom Yelundama, Sawedo Blumaji, Nesanto Gini. Jetana. Joanna's Gama Song Devu. Jaunaria, Jaunaga Baby Bisurane, a chain day in Wayama Velu, the teacher Yon Tajara. Salo di Pisi, Melo di Pisi, Ao Ayame Bo. Kalita of Samwe Jai, Dubium Hobu. เสียเรียบเยอะเด้บลาวซี่ตัวบุกงานเลยตุยเรียบพี่ซีรีเอโก้เข้าป่าพี่เชนเซียจวนอาสกาพี่พี่ว่าพี่ป้าจีจวนอ่ะเจ๊สุดดังมีเด้ดีไซน์เนี่ยมาพี่ซีรีพี่ป้ามีเนาะบลูมาอย่าเล่าลืมเองจวนอาสกาพี่ว่าเราโมทัวบีกาแฟตะกงตับเด้มอดูว่าลูมิวรีฮะโต๊ะกาตันเดียร์เรามาเป็นมินิราบีมาพี่เอาชนะค่ะโต๊ะกาเรียมยาลาเรค่ะเที่ยวเนี่ยเที่ยวยงจิมูเนลาเร่เที่ยวเนี่ยเที่ยวมโยเนาะ เดี๋ยวชิมูกับปูบีเนปาลายอมาเปียวเลยมาเจียวเลยปูสู้ลาโรราบอจูเอน่าอุจนอมีจีเลยตุยอดีมานียาราเปียวดลาลุอามาไหนพี่อามล่ะจะมาดีมาเปียวเลยจูเอน่าพี่เลยนิวอามาดงอาเทอมีไอ้ปูเปียวเลยดีมานียาราจะมากูจะมาปูบีอตองวินเนตุเจียวลุคันซายาเลยปัตมาโรจูเอน่าเอพิวจนอมยูนายบูตีชาเซนซาจิโรมาตบอเปาลาเลยลูบะวินจินตัวอตองวินเนตุ กูยิ่งปีไหนเนี่ยดูลูกกูยิ่งจีเรตุเรียฮะทุกข์ยากดาวปูขันซายาเร่เร่อเมริกันชิคาโกตักตัวมาตุ่ดเดินนารคูโลเจ้ลูกไก่บ้านส่งเนี่ยแต่ไม่หนีจ่าเร่ลุงอาดาวลากูเสียดังเกาจีเร่อพี่รู้ยังเอาปูเกาเน่อาจจะแดนซ่าเอาลูกดูลูกพี่รู้ยังเร่เชนีเสียวบ้านมันนี่จ่าซาเร่เอาลูกเตะตุเรียพี่ชมุปมาหน้าฮะติ่งมันเหี้ยมูอาพี่เอาส่งตุเรียไปตุเรียเลยตุน่าพี่เวนันวีมีแต่ตมารีซาเร่ติ่งจันนี่ แต่ยังกูยิ่งปีไหนเนี่ยเราลุกตัวเรียบ้าจวนอาเปียวพี่อะไรมอลูบามาเก้าหน้าเรื่อยๆต่อติ้งชีวาเรื่อยๆแต่จีเวอร์เรื่อยๆกูเอลอนตัวเรื่อยๆลีซ่าทำมือชีจาเรื่อยๆแต่เนี่ยเดจิงแต่มันลงเอาไม่ไปสุราชีเดเรื่อยๆกูเอลอนตัวเกเรตัวเรื่อยๆเอากูเรื่อยๆสิโก้แปนซีเรื่อยๆแปนกูเรื่อยๆตัวปีจาเรื่อยๆมาโมรูวาลูมิวเรื่อยๆชินีเรื่อยๆตัวเต้ตีวิดาตัวเรื่อยๆกูปูชิดเดจิเน่อ๋อปีรถที่ตีวันนี้อายันเลสเดลูกพ
호텔 칸을 변해 어웨사 퇴래 몰도바의 네묘고 리라로 와바비 키시나우 변 저너 시라레 가레마 부앙니레 다음에 저너 브레인바우도 못 포인 피바 몰도바 루묘 드바이 피친네비 티네 호텔 ကျွန်တော်ရင်လောက်လဲမယင်ကြီးတော့ဂျေဇုတင်မာတွေခမပညာတွေလဲမပြောဖြစ်တော့ဒီမှာယင်ကြီးကြီးဆက်ဆက်လဲတိတ်မထူးဘူးလေဒီဟာလူတွေဈေးဝယ်တဲ့အခါဆိုင်ထဲကိုဝင်မယ်လူချင်းနဲ့ဟာလက်ညှိုးထိုးပြမယ်ဒါပြီးဟိုဟာပြီးမာရီရှာကကျွန်တော်ကိုခဏခဏရှင်းပြဘူးတယ်မော်ဒူဗာလူမျိုးတွေဟာယင်ကြီးဖို့တောင်မတက်နိုင်လောက်တဲ့အထိဝင်နေလိုပါတဲ့ကမ္ဘာအရင်ဂျေဇုနိုင်ငံလို့ပြောလို့ရတယ်
ကျွန်တော်ရင်ကျေးမှုဆိုတဲ့အရာကိုချောစီတစ်ခုလိုအသုံးပြုရတယ်ဆိုတာကိုနားလည်ရတဲ့သူတွေဒီချောစီနဲ့ဆိုရင်အရာရာအဆင်ပြေပြေလက်ပတ်နိုင်နေစီကန်းသွားတဲ့အခါဆက်သွားတွေတစ်ခုနဲ့တစ်ခုပုတ်တိုက်ပြီးမိတွေပွင့်တော့တာပဲလေကျွန်တော်ခုတော့တီးပြီးမော်ဒူဗာတွေပွင့်ပွင့်လင်းလင်းရိုင်းဆိုင်နေတာထက်ဂျပန်တွေဟန်ဆောင်ယဉ်ကျေးနေတာကိုပဲသဘောကျပါစေလူပါကျွန်တော်တကားဝမှာလာကြတယ်အိနေက
จนว่าอีเนี่ยมาเปลี่ยนเสียชีดาเปลี่ยนไปเลยมีลงเลยดาเช่นเป็นเรื่องอยู่พงพุ่นไปดาซาดิพี่เอาเมย์จะขาดจีเชียนพี่เลยดีเลยบาดาสก้าดามาปอกดาบลูเล่เปลี่ยนเกล้าลูบากะเชียนแล้วเนี่ยมีเลย50-50จนว่าเปลี่ยนพี่รอลูบาเปลี่ยนเนี่ยเนี่ยไปยอดลูบากะง่ายเฉยจุ้ยเลยง่าซาจินสกุยบาซาบีมาจนว่าตรียาตัวเลยมอลูบาง่ารีฮะมาแล้วအကမတင်အစိမ့်တင်တတ်တယ်တဲ့ဘာမှမဖြစ်ပါစေနဲ့လူပါကသူပြင်သွားကြရှိတဲ့အကြောင်းခြေဟန်လက်ဟန်နဲ့ပြောပြတယ်စပင်သွားညမလို့တဲ့စပင်ညက်ဆိုင်ဘက်ကိုလှုပ်လီလှုပ်လဲသွားနေတဲ့လူပါဆိုတဲ့အဖွားကြီးကိုကြည့်ရင်ကျွန်တော်စိတ်ထဲတမျိုးပဲထင်မှားပဲတန်ရောစင်တွေးမိသွားပြီထင်တယ်လူပါနဲ့ပတ်သက်ပြီးကျွန်တော်ဘာမှတည်တည်ချာချာမသိသေးပါလားမာရီရှာကိုဖုန်းဆက်ပြီးနောက်ရကျရင်လူပါစကားပြောတဲ့အခါဘာသာပြန်ပြီးဖို့အကူအညီတောင်းလိုက်တယ်လူပါရဲ့ဘဝစကြောင်းနင်းနေတော့လိလာအောင်မှာပါအခုလောလောဆယ်တော့ဇန်ဒရူးဆိုတဲ့လူကိုဖုန်းဆက်ရအောင်မေဇန်ဒရူးဟာနိုင်ငံရေးသမားတစ်ယောက်ပါမော်လ်ဒိုဗာမှာနိုင်ငံရေးသမားတွေရှိတယ်ဆိုတာကျွန်တော်ရင်းအမသိခဲ့ဘူးသူနဲ့တွေ့ဖို့ဖုန်းဆက်ပြီးချိန်လိုက်တယ်ခမားမှာလက်ကင်ဖုန်းမရှိဘူးလားဗျအန်ဒရူးကဖုန်းထဲမှာမိတယ်မရှိဘူးမကင်ချင်တော့လို့ကျွန်တော်ပြန်ပြေးလိုက်တယ်ဟုတ်တယ်လက်ကင်ဖုန်းမသုံးဘူးကျွန်တော်ဆုံးဖြတ်လိုက်တာမကြသေးဘူးဆွစ်ဇာလန်နဲ့ဘူတန်ရောက်တော့ကဖုန်းတတီတီလာနေလို့စိတ်အေးလက်အေးမနေရကလေးကလက်ကင်ဖုန်းကိုမကင်တော့ဘူးဆုံးဖြတ်လိုက်တာလက်ကင်ဖုန်းတွေဟာပဝင်းကျင်တဲ့ကိုနဲ့ကိုအဆက်ပြတ်စီတယ်မဟုတ်လားဒါပေမဲ့ခမရအခုကျွန်တော်လက်ကင်ဖုန်းကိုဆက်နေတာလीမတူဘူးဗျကျွန်တော်ပြန်ဖြေတယ်ကျွန်တော်မသုံးကျင်တာတပိုင်းသုံးကျင်နေသူကသူ့လွတ်လပ်ခွင့်နဲ့သူသုံးခွင့်ရှိရယ်လीကျွန်တော်ဖြေရှင်းချက်ကိုဇန်ဒရူးကသိတဲ့ဘောတွေ့ပုံမရအောင်ဒါနဲ့ကျွန်တော်တို့နှစ်ယောက်အပြင်မှာတွေ့ပြီးစကားပြောဖို့ချိန်လိုက်တယ်ဇန်ဒရူးနဲ့တွေ့ဖို့ကျွန်တော်ဘတ်စကားတစ်စီးပေါ်တက်တယ်ထူးထူးခြားခြားဘတ်စကားပေါ်မှာကျင်နာတနာမှုဆိုတဲ့အရာကိုမျက်မြင်ကိုယ်တွေ့တွေ့လိုက်ရတယ်။ရွှေသွားနဲ့သပင်းဖြူတွေထိုးထိုးထောင်ထောင်နဲ့အဖွားကြီးတယောက်ကားပေါ်တက်ဖို့ကြိုးစားတယ်။ဒါပေမဲ့အားမရှိတော့တက်လို့မရအောင်။ကားပေါ်ကလူတယောက်ကအဖွားကြီးကိုဆွဲတင်ပေးတယ်။ဖျားကြီးမော်လ်ဒိုဗာမှာကျင်နာတနာချင်းဆိုတဲ့အရာရှိနေသေးပါလား။နေုံမဟုတ်သေးဘူး။အဖွားကြီးကကားမပြီးတက်လာတာပဲ။ကားပေါ်ကလူတွေအကုန်လုံးအဖွားကြီးကိုဝိုင်းအော်ကြတယ်။သူ့ကိုဆွဲတင်ပေးတဲ့သူကပါဝင်ပြီးအော်တာ။နောက်တမတ်တိုင်ရောက်တော့အဖွားကြီးကိုတုံးမချအောင်တမင်အတင်းဆင်းခိုင်းကြတယ်။ဇန်ဒရူးကအသက်ငယ်ငယ်ပိန်သွေးသွေးကိုလုံးနဲ့မျက်မှန်တက်ထားတယ်။နောက်ကျသွားတဲ့အတွက်ကျွန်တော်သူ့ကိုတောင်းပန်လိုက်တယ်။ဒါပေမဲ့မော်လ်ဒိုဗာမှာ10မိနစ်လောက်နောက်ကျတာကိုစကားလေးထည့်ပြောလို့မရှိပါ။ကျွန်တော်နဲ့ဇန်ဒရူးနဲ့အနီးနားကော်ဖီဆိုင်တစ်ခုကိုတူတူလျှောက်သွားကြတယ်။ဇန်ဒရူးကအသက်26ဝန်းကျင်ပဲရှိအောင်မေး။ဒါပေမဲ့အသက်80ကျော်အဖိုးကြီးတယောက်လိုခါးသီးမှုတွေအမုန်းတွေနဲ့ပြည့်နေပုံပဲ။ဇန်ဒရူးဟာမော်လ်ဒိုဗာကိုပြောင်းလဲပြစ်တဲ့ရုရှားတွေကိုမုန်းနေကျွန်တော်တို့မှာကိုပိုင်ဆိုတာမရှိတော့ဘူးဘယ်နေရာမှာမှလူဝင်မဆန့်ဘူးရုရှားရောက်ပြီဆိုရင်ကျွန်တော်တို့ရူမေးနီးယားလူမျိုးတွေဖြစ်သတ်မှတ်တယ်ရူမေးနီးယားရောက်ပြန်တော့လေကျွန်တော်တို့ရုရှားတွေလို့သတ်မှတ်ပြန်ရောမော်လ်ဒိုဗာဟာဒဏ်ရာပရပွားနဲ့တားကောင်တကောင်လို့ဖြစ်နေပြီအနာကျဖို့လူနေပြီကျွန်တော်တို့လူမျိုးတွေမပြောရတဲ့အဓိကအကြောင်းရင်းကကိုကူကူဘာကောင်မှမသိတော့တာကြောင့်
ခမရားပဲစဉ်းစားကြည့်လေကိုကူကူဘာမှမသိမှာတော့ဘလို့လုပ်ပြီးစိတ်ချမ်းသာရမလဲစပွဲထုတ်မျိုးသမီးရောက်လာတော့ဇန်ဒရူကမော်ဒူဗာဘာသာစကားနဲ့ပြောပြီးမှာလေစပွဲထုတ်မျိုးသမီးကရုရှားလို့ပြန်ဖြေတယ်လူနှစ်ယောက်ကိုပြောချင်တဲ့ဘာသာစကားနဲ့အရှုံးမပေးဘဲအပြိုင်ပြောနေကြတာခမရရုရှားလို့မပြောတတ်ဘူးလားကျွန်တော်မေးလိုက်တယ်ကောင်းကောင်းပြောတတ်တယ်ဒါဆိုဘာလို့သူ့ကိုရုရှားလို့မပြောတာလဲဗျဘ
ရှက်ခွဲခံနေရတာရုရှားတွေကျွန်တော်ကိုဘယ်လိုပြောသလဲဆိုတာခင်ဗျားသိလားမင်းကလည်းဘာလို့ရုရှားလိုမပြောတာလဲလူတွေပြောတဲ့ဘာသာစကားနဲ့ပြောစမ်းပါကွာတဲ့မော်ဒူဘာမှာဘာသာစကားအိုက်စ်လန်မှာလူမျိုးပျော်ရွှင်မှုကိုယူမလာပေးနိုင်ပါဒီမှာဘာသာစကားဟာလူအချင်းချင်းသွေးခွဲဖို့လက်နက်တစ်ခုပဲရုရှားတွေပြောတာကတော့သူတို့ကြောင့်မော်ဒူဘာလွတ်လပ်ရေးရသွားတာဆိုပဲကျွန်တော်စကားထောက်ကြည့်တယ်ဟုတ်တယ်လူတွေလက်ထက်ကလွတ်ထွက်သွားအောင်လွတ်လပ်ပေးလိုက်တာလေသူကပြန်ဖြေတယ်ကျွန်တော်စကားလွှဲကြည့်တယ်လူဘာရဲ့အကြောင်းကိုပြောပြကြည့်တယ်လူဘာရုရှားလူမျိုးမဟုတ်လားရုရှားဆိုပေမဲ့ဇန်ဒရူးပြောသလောက်တော့မဆိုးတဲ့အကြောင်းထောက်ပြလိုက်တယ်လူဘာအရာရာကိုဆုံးရှုံးပြီးဒုက္ခရောက်နေရှာတဲ့ဖွားကြီးတယောက်မဟုတ်လားနေတော်နေသေးတယ်ဇန်ဒရူးကလေးသာမမာနဲ့ပြောတယ်အမှန်တရားဆိုတာဘယ်တော့မှဖွက်ထားလို့မရဘူးဗျဇန်ဒရူးနဲ့တွေ့ရတာအရင်တော့အဆင်မပြေလောက်ဘူးကျွန်တော်စိတ်ထဲနင်းနေတော်လန့်သွားတယ်ဇန်ဒရူးပြောတာဟုတ်များဟုတ်နေသလားလူပါဟာကျွန်တော်ထင်ထားသလိုစင်နာတနာတက်တဲ့အဖွားကြီးတည်းဟုတ်ရဲ့လားကျွန်တော်နှုံလို့သူ့ရဲ့အဆင်မှန်အကျင့်စိုးတွေကိုမသိတာများလားအခန်းပြန်ရောက်တော့ညစာစားဖို့နောက်ကျနေပြီလူပါကသူ့လက်မှာမရှိတဲ့နာယီကိုလက်ညှိုးထိုးပြပြီးစိတ်ဆိုးတဲ့မျက်နှာလှုပ်ပြတယ်ညစာစားပြီးတော့မာရီရှာရောက်လာတယ်မာရီရှာကတော့ထုံးစံအတိုင်းပြုံးပြုံးရေရဲပဲမျောလင်းချက်မေ့တဲ့နေရာရောက်နေပေမဲ့မှိုင်းနေစရာမလိုဘူးဆိုတဲ့သက်တည်ပေါ့မိဖို့ကြောင့်စပွဲမှာကျွန်တော်တို့စုပြီးထိုင်လိုက်တယ်လက်ဖက်ရည်ချမ်းနဲ့ဒိန်ခင်းနဲ့မြင်းလူပါရဲ့ဘဝအကြောင်းကျွန်တော်နားထောင်ရတယ်အချက်လက်တွေရကြည့်လို့လူပါမှာမောင်နှမသားချင်း12ယောက်ရှိတယ်ရုရှားပြည်တောနယ်ဘက်မှာသူတို့ကိုမွေးတယ်လူပါနဲ့ယူဖြစ်မဲ့ယောက်ျားကိုဆောက်လုပ်ရေးကောလိပ်မှာစတွေ့တယ်လက်ထပ်ပြီးတော့ကာဇက်စတန်ဘက်ကိုပြောင်းနေတယ်ယူရေနီယံတူးတယ်အမှုပြုပုံလုပ်ဖို့သုံးနှစ်သက်တူပါရုပ်ချောချောသမီးလေးတယောက်ရှိတယ်။သားတယောက်လည်းရှိတယ်။လူပါရဲ့သမီးကရေဒီယိုတက်တိကြွတန်းကြောင့်ယောဂါဖြစ်ပြီးတမိသားစုလုံးမော်လူပါကိုပြောင်းလာကြတယ်။လူပါကဓာတ်ပုံအဟောင်းတစ်ခုကိုထုတ်ပြတယ်။ဓာတ်ပုံထဲကလူပါဟာအရေးပါအရာရောက်တဲ့အမျိုးသမီးကြောင့်မှန်တည်တာနေတယ်။ဆောက်လုပ်ရေးဝန်ကြီးဌာနမှာယာရုယာကအမြင့်စားနဲ့လူယိုသေးရှင်ယိုသေးနေခဲ့ရတယ်။ကိုပိုင်ကားလေးစီးနိုင်ခဲ့တယ်။အရန်ကြီးမချမ်းသာပေမဲ့ပြည်ပြည်လေးလေးဘဝပါပဲ။သူ့ဘဝတွေကိုနောက်ထပ်ယောက်ျားတစ်ယောက်ဝင်မလာခင်အထိပေါ့အဲ့ဒီယောက်ျားနာမည်ကတော့ Gorbachev ဆိုတဲ့ဆိုဗီယက်ခေါင်းဆောင် Gorbachev လက်ချက်ကြောင့်ဆိုဗီယက်ပြည်ထောင်စုတစစီပြိုကွဲသွားတယ်လူပါပိုင်ဆိုင်သမျှတွေသဲသဲရေတုံဖြစ်သွားတယ်ပြောနေရင်လူပါမြင့်ရေကျလာတယ်ကျွန်တော်လက်ကင်ဘဝလှမ်းပေးလိုက်တယ်လူပါရဲ့ယောက်ျားကလေဖြတ်ပြီးကိုမာဝင်သွားတယ်တနစ်ပဲခံနေဆုံးသွားတယ်အခုတော့လူပါဟာပင်စင်လကတလဒေါ်လာ40နဲ့အသက်ဆက်နေရတယ်သူ့သမီးကတူရကီမှာခွေးစပင်ညက်တဲ့အလုပ်လုပ်နေတယ်။ဒါကရုရှားရှေ့ပိုင်းမှာဆောက်လုပ်ရေးဝန်ထမ်း။ဒါအောင်မတွေ့ရတာ10နှစ်ရှိပြီ။သူ့သားကသူ့လေရင်နဲ့တစ်ခေါက်လာတွေ့ဖို့ဆယ်လအလုပ်လုပ်ရတယ်တဲ့။ဒီမှာအဆင်ပြေတဲ့အရာရောရှိသေးရဲ့လားဗျာ။ကျွန်တော်မေးလိုက်တယ်။အင်းစတူးဆိုင်တွေကတော့ပိုကြီးတယ်။ရွေးစရာကုန်ပစ္စည်းတွေလည်းအများကြီးပဲ။ဒါပေမဲ့ဆယ်ယောက်မှတစ်ယောက်ပဲဝယ်ဖို့တက်နိုင်တာလေ။လွတ်လပ်မှုအောင်မကောင်းလား။ဘာလွတ်လပ်ရေးလဲ။လွတ်လပ်ပြီးဘာလုပ်ရမှာလဲ။စည်းဝေးရမှာလားငါလူချင်းတာဒီလိုလွတ်လပ်မှုမျိုးမဟုတ်ဘူးဟေဒီခေတ်မှာပတ်စံရှိတဲ့သူတွေပဲလွတ်လပ်နိုင်ကြတာလူဘကိုနောက်ဆုံးအနေနဲ့ကျွန်တော်ထပ်မေးလိုက်တယ်ဘဝမှာပျော်ဖို့ငွေရှိရင်ရပြီလားပတ်စံပေါ်မှာငါထားတဲ့သဘောထားတစ်မျိုးဘယ်ရမဆိုခက်ခက်ခဲခဲစူးစမ်းဖို့လိုတယ်အလုံနာနာလုံနိုင်ရမယ်လူတွေပေါ်ကောင်းရမယ်မကောင်းတဲ့သူဆိုတာမရှိပါဘူးအားလုံးကိုချစ်နိုင်ရမယ်ကျွန်တော်တို့ခဏဆက်ထိုင်နေလိုက်တယ်အလုပ်ကိစ္စလည်းအပြီးတက်ရအောင်မယ်ကျွန်တော်လူပါကိုအသစ်ဆက်ဆက်ဒေါ်လာ100တန်းတူရပေးလိုက်တယ်။လူပါကဒေါ်လာကိုယူပြီးမှွားခနဲအားရပါရနန်းနေ။ကျွန်တော်ခန်းကိုပြန်နေအဝတ်အစားတွေထည့်တယ်။လူပါရဲ့ဘဝဇလံကိုပြန်စဉ်းစားကြည့်တယ်။သတင်းသမားတယောက်အတွက်တော့ဒီလိုဇလံတွေဟာအထူးဆန်းတစ်ခုတော့မဟုတ်တော့ပါ။နိုင်ငံရေးပြောင်းလဲတွေဖြစ်တယ်။ကိုထိန်းချုပ်လို့မရတဲ့အရာတွေရဲ့တွန်းအားကြောင့်လူပါရဲ့ဘဝပြတ်သွားရှာတယ်။စုဆောင်ထားတဲ့ယာရုယာကန်တွေကားတွေအိမ်တွေအကုန်ကုန်သွားတယ်။ဒါကြောင့်သူအခုစိတ်ဆင်းရဲနေရတယ်။ဇလန်ကတော့ဒါပါပဲလားဒါမှမဟုတ်ဒီထက်ပိုတဲ့အကြောင်းအရာတွေရှိနေသေးသလားသားသမီးတွေနဲ့ခွဲနေရတာကြောင့်များလားဒါပေမဲ့အ
ကောင်းမြင်စိတ်ပညာပိဒါရဆိုရင်ပျော်ရွှင်ခြင်းဟာအချိန်နဲ့ရင်းမြစ်သေးတာလိုက်ပြောင်းလဲနိုင်စွမ်းရှိတယ်။ဘလောက်ဆိုရဲအရာတွေဖြစ်ဖြစ်လူသားတွေဟာရှင်းလိုက်ငားလိုက်နေတတ်တဲ့သတ္တဝါတွေလူပါကြမှာဘာဖြစ်လို့အပြောင်းလဲတောင်မခံနိုင်ရတာလဲ။ဆိုပြီးပြည်တော်စုပြိုကွဲသွားတာ15နှစ်တိုင်ခဲ့ပြီ။ဘာဖြစ်လို့အခုချိန်ထိတောကပွင့်နေတာလဲ။ရင်ကျေးမှုကြောင့်လို့ကျွန်တော်ထင်တယ
Moldova, Russia, Yimu, Ogani, Matrana, and Pinidi. Russia, Nang, and Mode, Russia, Nang, and Pinidi. Moldova, the game machine, and Nang, and Kulobe. Shijin, or Sound, and Yad Ku. Tolumia, Vulasuro, Tachilu Yare. Lanubo, Lanshao Chilu Layare. Mama Liga Salu Yare. Waintamula, Talu Yare. Lurinis Gapio Lule Yare. Nang, and Kulama Temale. Moldova, do Yau Sheets, or it, say Dongo, Pianchilu Yare. Tabime, Dari Alonshini, be made. နိုင်ငံကတော့တကယ်မရှိဘူးလို့ပဲကျွန်တော်ခံစားရတယ်။ခိုင်မာတဲ့တီမြဲတဲ့ဖြစ်တည်မှုတစ်ခုခုမရှိရင်လေထဲမှာတလွင်လွင်ဖြစ်နေမှာပဲ။ကျွန်တော်တို့လူသားတွေခြေကုပ်မြဲဖို့အတွက်ယဉ်ကျေးမှုဆိုတဲ့အရာကိုလိုအပ်တယ်။နေ့စဉ်နေ့တိုင်းထုတ်သုံးနေကြမလို့ပဲရှိနေပို့တော့လို့တယ်။ဘာနဲ့ကပတ်စံတွေလို့ပဲပေါ့။အရေးကြီးနေခဲ့တာနေ့တော်ကြပြီ။ ဒါပေမဲ့ထုတ်သုံးစရာယဉ်ကျေးမှုမရှိတဲ့အခါတန်လျက်နိုင်ငံတစ်ခုဖြစ်နေတာဘာမှမဆန်းပါ။အခုကျွန်တော်တကယ်ရှိပေမဲ့တကယ်မရှိသလိုဖြစ်နေတဲ့မော်ဒူဗာကိုစွန့်ခွာအပြင်ဘဝကိုပြင်ရတော့မယ်။အရင်ဆုံးကျွန်တော်လုပ်စရာတစ်ခုရှိသေးတယ်။လူပါမမြင်အောင်သူ့စာအုပ်စင်ဘဝအပြီးတန်စာအုပ်ထဲကိုဒေါ်လာ100ညှက်ပေးခဲ့လိုက်တယ်။အပြီးတန်စာအုပ်ကရုရှားအင်္ဂလိပ်အပြီးတန်မှာရှက်စတီး
ဒီကနေ့ကျွန်တော်တို့ရဲ့ပျော်ရွှင်မှုကိုတော့ယူလာပေးနိုင်မှာမဟုတ်ဘူးဒါပေမဲ့လူပါတယောက်ခဏပဲပျော်ရွှင်ရုံနဲ့လုံလောက်ပါတယ် လူပါနဲ့ကျွန်တော်တိုက်ခန်းပြင်ပလမ်းမှာလေရင်ကွင်းသွားဖို့အငှားကောက်ဆောင်နေတယ်။မော်လ်ဒိုဗာကိုပြန်လာခဲ့အောင်လေ။လူပါကယုတ်တိအချင်းအင်္ဂလိပ်လိုပြောတယ်။အစဉ်ပြေပြန်လာခဲ့ပါမယ်လို့ကျွန်တော်ညာလိုက်တယ်။ကျွန်တော်ညာပြောတဲ့ဆိုတာကိုလူပါလည်းသိပါတယ်။အမှန်တမ်းပြောရင်ကျွန်တော်ဘဝမှာအခုချိန်လောက်နိုင်ငံတကာကနေထွက်သွားခြင်းစိတ်မဖြစ်ဘူး။ Charles Dickens ကပြောဘူးတယ်။လူဆိုတာနေရာတစ်ခုကိုအပြီးတိုင်ထားခဲ့လိုက်တာနဲ့အဲ့ဒီနေရာကိုစပြီးမေးတော်တာပဲတဲ့။ သူပြောသလိုဖြစ်ပါစေ။လေရင်ကွင်းကိုနည်းနည်းဆိုးပြီးရောက်သွားတယ်။လေရင်လွတ်သွားလို့လုံးဝမဖြစ်ဘူး။အချိန်နည်းနည်းပပဖြုံးလို့ရသေးတယ်။မော်ဒိုဗာဝိုင်းတစ်ခွက်မှားလိုက်တယ်။တော်တော်ကိုညံ့နေ။ကျွန်တော်ရဲ့မော်ဒိုဗာခီးစဉ်ကိုစမြုပ်ပြန်ကြည့်တယ်။ပထမဆုံးတေးကြတာတစ်ခုကတော့စိတ်ဆင်းရဲနေတဲ့သူတွေကိုညင်ရရင်ကိုယ်စိတ်ချမ်းသာမှုအဆင်မြင့်လာမယ်ဆိုတဲ့သီအိုရီကိုခြေထောက်န
တွေလည်းရှိပါသေးတယ်။ဒီသင်ခန်းစာတွေကပိုရေးကြီးတယ်။အထွေထူးပြောပြနေစရာမလိုတဲ့သင်ခန်းစာတွေကိုတော့မရှင်းတော့ပါဘူး။ဥပမာစိတ်မကျင်းချင်းနောင်ဘဝမော်ဒူဘယ်လိုမျိုးမဖြစ်ပါစေနဲ့ဆိုတဲ့သင်ခန်းစာမျိုး။တကယ်ရေးကြီးတဲ့သင်ခန်းစာတွေကိုပြောပြရရင်တော့ငါပြဿနာမဟုတ်ဘူးဆိုတဲ့ခံယူချက်ဟာဒသနာတစ်ခုမဟုတ်ပါ။စိတ်ရောဂါတစ်ခုသာဖြစ်တယ်။လူများတွေရဲ့ပြဿနာဟာခမည်းနဲ့ဆိုင်ကိုဆိုင်နေ။အိမ်နီးနာချင်းဒုက္ခရောက်သွားတဲ့အတွက်ကိုယ်တော့လွတ်သွားပြီလို့မထင်ပါနဲ့အချိန်တန်ရင်ပြဿနာဟာကိုယ့်ဘက်ကိုပြန်လှစ်လာတာပဲကြီးစံကိုရှောင်လိုက်တယ်လို့ထင်နေပေမဲ့တကယ်တမ်းကကိုယ့်ကိုယ်ပါမှန်သွားတာနားလို့နာမမ်းမသိသေးတာပဲရှိတယ်ဘင်ဟိုဗန်ပြောခဲ့တယ်လို့ပဲလူဖွဲ့ကြီးတစ်ခုရဲ့အရေးသွေးဟာခမားအဲ့ဒီလူဖွဲ့ကြီးထဲမှာရထားတဲ့နေရာထက်အဆပေါင်းများစွာပိုရေးကြီးပါတယ်ဒီထက်ရှင်းအောင်ပြောရရင်ကြီးလင်နေတဲ့ကြီးအိုင်ထဲမှာငါတီတီလေးတကောင်ဖြစ်ရတာဟာညစ်ပတ်နေတဲ့ရေအိုင်ထဲမှာငါအကြီးကြီးဖြစ်ရတာတက်ပူကောင်းပါတယ်။နောက်ထပ်သင်္ကန်းစာတစ်ခုဆင်းရဲခြင်းဟာမပျော်ရွှင်ရခြင်းရဲ့တရားခံဖြစ်တယ်လို့အကြောင်းပြတတ်ကြတယ်။မော်ဒူဘယ်လူမျိုးတွေဟာတခြားဥရောပနိုင်ငံတွေထက်ပိုပြီးဆင်းရဲတာတော့မှန်နေ။ဒါပေမဲ့ဆင်းရဲတဲ့ပြဿနာတစ်ခုတည်းကြောင့်စိတ်ညစ်နေရတာမဟုတ်ဘူး။ဆင်းရဲတဲ့ပြဿနာအပေါ်မှာမြင်တဲ့အမြင်ကြောင့်လည်းအများကြီးပါတယ်။မော်ဒူဘယ်လူမျိုးတွေရဲ့တောကမျိုးစီဟာသူတို့ရဲ့ယဉ်ကျေးမှုမှာအမြင့်တွယ်နေတယ်။
ယုံကြည်မှုနဲ့မိတ်ဆွေအပေါင်းအသင်းကိုတန်ဖိုးမထားတဲ့ယဉ်ကျေးမှုစိတ်ထားမကောင်းတဲ့ကောက်ချစ်တဲ့သူတွေကိုပိုကြီးထွားတိုးတက်စေတဲ့ယဉ်ကျေးမှုကျင်နာတနာခြင်းနဲ့မျှော်လင့်ချက်ကိုနေရာမပေးတဲ့ယဉ်ကျေးမှုရှေးအိန္ဒိယဆောက်တုပ်ထဲမှာပြောထားတယ်မျှော်လင့်ချက်ဟူသောအရာသည်လူသားတိုင်းကြောက်စုတစ်ခုဖြစ်သည်မျှော်လင့်ချက်ပြတ်သုံးသွားသည့်အခါတောကမီတဝုံဝုံတောက်လောင်တော့သည်ထို့မီ
လုံးဝတော့မမှန်ဘူးလူပါနဲ့သူ့ရဲ့အပွင့်တော်ဝေဝေနဲ့အင်ဂျီဟောင်းကြီးကိုတော့တတိတရရှိနေအောင်မိတ်တင်နေပြီးတော့တစ်တီးတွေဟင်းတင်းရွက်တွေကိုလည်းမိမမဟုတ်ပါအင်မတန်လက်ဆက်တည်းလေး